မင်္ဂလာပါရှင်။ကျမတို့ရဲ့ဒီ channel ကနေပရိသတ်များအလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာတော့ကျမတို့ရဲ့ channel ကနေစိုင်းဆရာမမေချိုးသွေးရေးသားထားတဲ့ချက်ချင်းနှစ်ပြည့်စုံခဲ့ပါလေဆိုတဲ့ဇာတ်လမ်းရဲ့ပထမပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရှင်။ဇာတ်လမ်းလေးမစတင်ခင်မှာကျမတို့ရဲ့ channel ကို like and subscribe လေးလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်။ဇာတ်လမ်းအသစ်တွေတင်တိုင်းသိရှိနိုင်စေဖို့အတွက်လည်းဖိနာက notification လောင်းလေးကိုနှိပ်ထားပေးပါရှင်။ဟုတ်ကဲ့ဒါဆိုရင်တော့ဇာတ်လမ်းလေးကိုစလိုက်ပါတော့မယ်။ညသားသွေးပြောစမ်းဒီကိုရင်ဘသူနဲ့ရရလဲမိခင်ဖြစ်သူရဲ့အမေကိုညသားဖြစ်ဖို့အင်အားတွေမရှိခဲ့တော့ဘူးညသားမသိဘူးမမေညသားမပြောပြစင်းနဲ့ငါလှုပ်လိုက်ရသေတော့မှာပဲငါအခုမမတီဗီတို့ဘလို့မျက်နာပြရမလဲညသားတွေရေသူတို့အရင်မှာငါတို့ခုနေရအခုတို့ကြော်မကောင်းကြားမကောင်းနေတာသူတို့တည်သွားရင်ငါဘလို့မျက်နာပြရမလဲညသားတွေရေကြားထဲမှာမောင်နှမ်းရဲ့လက်ထပ်ပွေရာရှိသေးရေအိုးကိုကြီးလက်ထပ်တော့မှာပေါ့ညသားရင်နဲ့နှနာချင်းချင်းပင်ရေရိုးလိုက်မိလေတဲ့အထိပင်ညာသားတောင်းမှန်ပါရဲ့မေမေမတောင်းမှန်နဲ့ဒီကလေးကိုညီးဖြတ်ချပြစ်လိုက်ဟွန်းမေမေညာသားမဖြတ်ချနိုင်ဘူးညာသားရင်သေးကိုညာသားမွေးမယ်ညာသားညီးယူနေလားမေမေထင်ကျင်သူတို့ထင်မှာညာသားစကားအဆုံးမှာလက်ထွက်လာခဲ့လိုက်တယ်ဒေါ်မြင့်မေတယောက်တမီးဖြစ်သူကိုကြည့်ပြီးဘာပြောရမှန်းမသိအောင်စွန့်အားနေရသည့်အထိပင်ညာသားမျက်ခင်းမြင်ပေါ်ထိုင်ကရှက်ကြီးတငယ်ငိုလိုက်မိအေးကိုကြီးနိုင်ညာသားအဲ့ဒီနာမည်ကိုခေါ်ပြီးတော့ပို့ပြီးနာကျင်လာရပြန်တယ်ညာသားဘဝတကယ့်ကိုကိုကရမဲ့လေးပြီညာသားရင်သွေးလေးမှာအဖေရှိရနဲ့အဖေခေါ်စရာမဲရလေတော့မယ်ညာသားပြန်မတွေးချင်တဲ့တကြံအတက်နေ့အဲ့ဒီနေ့ကိုညာသားရင်နာနာနဲ့ပြန်တရေရမိခဲ့ပြန်ပါတယ်ကံကြမ္မာရဲ့တကြံအတက်နေ့မတိုင်မီနေ့ရက်လေးတွေကိုသာပြန်သွားခွင့်ရခဲ့ရင်ညာသားအကောင်ဆုံးရှင်တန်နဲ့အောင်ကြိုးစားမိမှာအမှန်ပဲအခုတော့အရာရာအလုံးကနောက်ပြန်လှည့်လို့မရအောင်ပဲဖြစ်ခရလေးပြီညာသားသွေးဘဝရေတိမ်နေခရတဲ့အဲ့ဒီနေ့လေးကိုပြန်မတွေးချင်မိမဲ့လေပြန်တွေးမိပြန်ပါတယ်အဲ့နေရသူမနာကျင်ကြရသမျှတိရပါတရားရီပဲတမီးအမေဒီနေ့ဥပုံဆောင်သွားမှာမို့ဆိုင်ဘက်မှာတမီးသွားနေပြီနော်ဆိုင်မှာမောင်းနှိုင်းမဲ့ရှိရေမောင်နှမနှစ်ယောက်စကားမများကြနဲ့အောင်ဟုတ်ကဲ့မေမေခဏနေမြသားသွားလိုက်ပါမယ်အေးကွယ်ဒါဆိုမေမေသွားတော့မယ်မိခင်ဖြစ်သူတော်မြင့်မေထွက်သွားလေတော့မြသားနှိုင်းမြတ်တာဆိုင်ကိုထွက်လာခဲ့တယ်မင်းဘာလာလောက်တာလဲလူတို့ရနဲ့အမြဲရန်လုံနေတဲ့သူဟာနိုင်တူပြင်ပင်ဟုတ်ဟုတ်လေမေမေကဒီနေ့ဥပုံဆောင်သွားနဲ့ညာသားကိုဒီလိုလွတ်လိုက်လို့ပါဩအဲ့လိုလားအဲ့ဒါဆိုလေအိမ်မှာမဲဆောင်နေလိုက်ငါမူရနဲ့တကြံလျှောက်လေလိုက်အောင်မယ်ဟုတ်ဟုတ်ကဲ့ကိုကြီးသူ့ကားလေးခြံထဲရထွက်သွားတဲ့အထိညာသားပြုံးပြီးကြည်နေမိရဲ့ညာသားကသူ့ကိုတိတ်တိတ်လေးချစ်နေရလင်းပင်ကျင်းနေနေရသူပါငစင်ကလေးကညာသားတိတ်တခိုးဆွဲလန်းကြရတဲ့လူကြီးအခုတော့သူ့ချင်းရသူကိုအမှန်တကယ်ရှာတွေ့သွားတော့ညာသားဝမ်းသာမြေကြီးကြားမိရဲ့အထိကိုအဲ့လူကြီးသိမှာမဟုတ်ပါဘူးအပြစ်မမိုးတွေအရန်သေးထန်စွာရွာနေရဲ့လျှက်စီနဲ့မိုးချင်းတန်တွေစွညာစွာထွက်ပေါ်နေရတဲ့အတွက်ညာသားကြောက်ရွံ့နေမိရဲ့နိုင်မြတ်တာဆိုင်ကြီးမှာလက်ရှိသူမတစ်ယောက်တည်းမဟုတ်ပါလားအဲ့ဒီချိန်အင်းရှီယာကာရက်တန်ကြားလိုက်ရတာကြောင့်သူမအပြေးတစ်ပိုင်းပြေးကြည့်မိတော့နှိုင်းကိုသူ့တငယ်ချင်းတွေပြန်လာပို့ရာကိုတွေ့လိုက်ရတယ်နှိုင်းငါတို့သွားပြီနော်တက်တာနှိုင်းရိုင်းနေနေနဲ့အင်းတဲဝင်လာတော့နိုင်ရဲ့ခနာကိုကြီးကိုညာသားတွဲလိုက်ပြီးကိုရဲ့ဘာလို့အဲ့လောက်တောက်လိုက်ရလဲလို့မင်းဘာတူလဲရှာလေးအာလေးနဲ့မေးလာတဲ့သူ့တန်နီယာပြတ်တောက်တောက်ပင်ကိုကြီးဖြည်းဖြည်းလက်ကလေးတွေကိုသူ့လှမ်းလိုက်တော့ခြေထောက်ချော်ကြမလို့ဖြစ်သွားတော့ညာသားသူ့ကိုတေချာတွဲကအခန်းထဲတွဲခဲ့လိုက်တယ်အခန်းထဲရောက်တော့သူ့ကိုအိယာပေါ်တေချာလှည့်ပေးလိုက်စင်ချစ်တယ်မူရရဲ့တင်းကျပ်စွာပွေးဖက်ရင်ပြောလာတဲ့သူ့ရဲ့စကားတွေကြောင့်ညာသားသူ့လက်ကလွတ်နိုင်ဖို့ရုံးမိမိလေရုံးမထွက်နိုင်ခဲ့ကြနောက်ဆုံးတော့တကြံမုံနဲ့အတူသူမဘဝလေးရေတိမ်နေခဲ့တာကိုဘသူသိမြင်နေ။နိုင်အိယာကနိုးလာတော့သူ့ဘေးကိုဝေ့ကြည့်ပြီးတော့သူ့ပွတ်ဖက်ထားမိတာကမင်းကလေးတူရဲ့ခန္ဓာကိုယ်ပင်။ဟင်?ညနာကိုတေချာကြည့်ပြီးတော့သူ့စပင်မွေးတွေထောင်ထလာတဲ့အထိအော်အော်တုန်လှုပ်ခဲ့ရတယ်။ညသားတွေသူ့ကြဲလောင်စွာအွန်လိုင်းပြီးတော့ညသားနဲ့ငါထထိုင်လိုက်ပြီးစောင်းကိုရင်မက်ထိရောက်အောင်ကြစ်ကြစ်ပအောင်ထွေးဆုပ်ထားပြီးကိုကြီးနိုးနေပြီလား။မင်းဘယ်လိုလုပ်ဒီခန္ဓာရောက်နေရလဲ။သူမျက်ဝန်းတွေထဲမှာဒေါသအခိုးငွေတွေပြည့်ရှံလျက်သူမျက်ဝန်းတွေကိုညာသားကောင်းကောင်းပြီးရှင်းမဆိုင်ရဲစွာခေါင်းငုံလိုက်ပြီးရှိုက်ငိုလေတော့တယ်။မင်းကငိုခိုင်းနေအောင်မဟုတ်ဘူး။မင်းအွယ်စားတွေဝင်ပြီးအပြန်ထွက်ခဲ့။မင်းကိုအပြန်ရောက်မှစကားပြောမယ်။ပလီမဲတော့မကြမ်းနဲ့။ငါဆွေရဲ့ကောင်ကတီးခံမှာမဟုတ်ဘူး။အခန်းတကားကိုစောင့်ပိတ်ကအပေါ်ပိုင်းဗလာနဲ့အပြန်ထွက်သွားသူကနှိုင်းမယ်။ညာသားဂရင်အောက်ပုံကြနေတဲ့အဝတ်တွေကိုကောက်ဝက်ကအပြန်ထွက်လာတော့စူစမ်းမအောင်မင်းငါအခန်းထဲဘလို့ရောက်နေရလဲ။အဲ့ဒါလေကိုကြီးမူးနေလို့ညာသားလိုက်တွဲပို့တာ
เอ้ยล่ะเอ้ยล่ะนี่ง้ามิวมาพูดไม่อยากเล่าเดี๋ยวสู้เจเน่ปะเช่ย่าตาเมียวอวัยลีเน่ตู้จำใจมิวที่อีกคนเดียวง้าวอีกคนลามาช่วยเน่ทำมิวอายุเช่นเดียมาไปสิเอ้าอยู่กับลานเนี่ยมันเน่อาทิตย์เพื่อนไม่รู้ไม่มาเปลี่ยนสักปุยงบุคคลเดงาลูรูแม่ไม่ได้ยอมมูนี่ตัวมิวพาลูนายมาโมลูเลยย่าตาเย่เน่วันนี้มูรีไล่ตลาดกันตุ้มยันเอาซีซีจีบีทำไมกูยังไม่ย่าตาตะเกะตะเกะพี่เกะอ่ะย่าตาไม่เลยมาโอ้กูจีเอ้ ได้สั้นเอาลายไปลิมินี่เนี่ยทีนี้พี่เด็กก็จะมาพี่เนี่ยมีเนี่ยตีไปเนาะเนี่ยมาอย่างนี้กูเนี่ยมาตาของพี่แค่ไม่เก่าเนี่ยมางามมาเป่ามีอาตาด้วยเมนูตามีบัวเอซีซีนี่จีมีเยอะมากมือยัดจังงาเช่สกังส่งมาในเลือดช่วยตัวเร่เลือดช่วยตัวเร่ในจอบิโอจีบีมีอาตาเจมี่หมอคุยจ้าตัวยาเล่ทีบีเปลี่ยนอะไรจ้ากูยี่มีอาตาจีจีอยู่เปลี่ยนสั้นมีอาตากูเป็นตัวเนี่ยยาเล่ในเมื่อตาใส่ตะเคียนมาจีทอดไทยทับี ยาดาวตมีลีเดียวรู้เช็ดเดือดตัวมาเย็นเลยไม่เชียวแค่สานี้อะไรยาดาวปัดข้อมาไม่เปลี่ยวเลยเว้ยนี่ด้านสว่างงูนี่อาเจ้าตัวเทียทาอามลูอามยาพิกาเปลี่ยวสมัติมีเอจีจีเห็นในปูไรจ้าจีจีโอเชียนเลยมาในเปลี่ยวน้อตมียาดาวกังงูตาตัวตัวเย็นในมีเอจีจีปูดูเปลี่ยวรู้ยามละปูดูสวยกะลิมาลียาในเมื่อตาเสียงเย่สีกันจูเว้ยปูดูบาดีทาร์เลยจีจีโอมาในเปลี่ยวสันตมีโฮโฮลี เดี๋ยวจะรอแม่แม่ย่าตาโกงอ่ะกูยังไม่พิบูมย่าเลยเฮ้ทอดใจทามาเที่ยวมาทาร์เลยพิบยามูอันนี้ไงช่วยย่าตัวไปไม่เลยย่าตาไปมาดูทอดทันช้าเลยบีแต่มีที่เก็บไปแต่มีกูเนี่ยพิบแค่ย่าละย่าตาไม่พิบมีบีกูเลี้ยบไปแม่แม่ย่าตาไม่รู้แม่แม่ย่าตาพิบมาพูดจีจีเอ้ยเนี่ยแม่แม่ย่าตาเนี่ยกูยี่จีจีพิจารณาจะจ่ายปุ๊ดจีจีโอพิจารณาคงเสียพิบยาสันปีโร่เป็นยังไง แต่เจ้าอาจารย์นี่อาวาจีจีปุ๊ดูสการีกูอาซาจิกาสิกาไปกงเปียวมีเอไอเนียตัวมาเลยสิกาเบียนมวยวันนี้อาจารย์มุกคูปีมาเจริญเกจิมเบเอเบียอาดอมยาตาเนี่ยนายสิกามยานี่อากูอเมมเทนจากยาธมยากูซาเลสงเปียนเปียวมีเอปุ๊ดูสการีอาโซมาทอมยี่มีเน่ทอดีท่าภาษาฮาวนาเจตัวกาทอดีท่ายาดาวเปียวไรจากกาแต่มีเอสักเรียจีจิวพารุมาเปียวอะไรกูเอจีจีเน่แต่มีรูตามีอาจะเซนี่ละ คุณรู้เพียงตัวกูเชิงลงมาตียายเป็นเรื่องเลยแต่เพียบุแต่มีเนี่ยตัวจีจีเลือดทับไปไหมตาเยาจารีกูจำไม่หนอกูอยู่เสียไหมแต่มีกูอยู่แล้วไม่ใช่ไปยาสิเนี่ยพารู้เลยแต่มีกูอยู่แล้วทลายแต่มีรู้ตามีย่าตาโง่ยิ่งเปียวรอโอ้มาสิไม่ใส่ในด้วยมันนี่เนี่ยแต่มีอาทิเนียสามีนายเมียตาเสียงเย่ช่วยมาทอดเทชาติเย่ดูเรื่องช่วยมาไปแต่แกบ้าไอ้กะลิลิโอตัวมาช่วยมาเพียแต่แกไปสัญญาเลยบี แต่มีเรื่องที่อยากรู้เช็คให้ยาดูมูช่วยมาที่อยากสอบไปไหมตัวมาอัดรอแต่มีเลยไปตามูยากูไปแล้วทำมาไม่มียาดาวเดียวแล้วไม่ใช่ไหนอ่ะพาเบียวเลยนี่รู้ว่ามวยบีรู้ตีเสียงไม่ใช่เราล่ะนายดูไปทอดเทชาทอดทารีสั่งเดินลายอะไรนายอารอปากูมากยูมาใส่เดียบงเซนี่ที่ไม่มาไม่ยามยานี่อ่ะแต่เมียดาวเลี้ยจูทักใครไม่กี่สักแต่หนูอ่ะพี่ไม่เข้าใจมึงมีพาเบียวเลยเกี่ยฮะฮะไม่มีนายปูทูตัวเลยพาเบียวเชียวยังไงอ่ะ มีเกี่ยวเปลี่ยนจีมีรอเนี่ยเงาไม่รู้มาขอเนี่ยนี่หลุดตามอยู่เงาไม่ยาละวันเหตุสัตย์เนี่ยยาตาตัวเองสัวมารูปยี่สิเอามาจีบยังลากเรื่อยๆเลยเนี่ยยาตาลีเอพ่อเลยพี่สิเอยาตาลีเอเลยยาสามาชิอังเปียวเลยนี่ลูกเก่ามาตามมาจ่อหน่อยเนี่ยยาตาเอาเลือดทำไมสวยเนาะแต่มีอยู่บ่ยาตาเอาเนี่ยแล้วไม่ใช่เนาะเนี่ยเนี่ยงาตีแกมจะไปฮะไม่มีนายสุภาพบุรุษที่เปลี่ยนแปลงทางชาลัยมีอะไรไปอะคุณพาลูกยาร้องเลยไม่มีอยู่ตัว
ံရှုံးခံဖို့ဆိုတာဘလို့နည်းနဲ့မှမဖြစ်နိုင်ဘူး။စိတ်ရှုံးမိအထက်ဟိုမိမကိုစိတ်နာမိတီမှာအမှန်ပဲ။ညာသားနဲ့နိုင်လက်ထက်ဖြစ်ခဲ့ကြလိမ့်ပြီ။နိုင်ရင်လည်းမတော့ဒီမကိုချစ်ခင်ဆုံးမတာကြောင့်မဟုတ်ပေမဲ့မိခင်ကိုမလွတ်ဆိုင်နိုင်တာကြောင့်ဆိုရင်ပုံမှန်ပါမယ်။သူတို့ရဲ့မင်္ဂလာပွဲလေးကိုအကျဉ်းချုံလို့သာပြုလုပ်ခဲ့လိုက်ရတယ်။ဒေါ်ထေတာကတော့သူမချစ်တဲ့သမီးနဲ့သားကိုနေရာချထားပေးနိုင်မှုကြောင့်အတိုင်းမသိပျော်ရွှင်နေတယ်။တစ်ဖက်ကမူယာမိဘတွေနဲ့ညနာပြက်စရာဖြစ်ခဲ့ပေမဲ့ကိုချင်ရတဲ့သမီးလေးကိုချင်းမတော်ကင်းနေပြီးဖြစ်တည်လာတဲ့အရာရာကိုကျေနပ်ခဲ့ပါပြီ။ညာရဲ့တိတ်ဆိတ်မှုကနှိုင်းရင်နေရာတောကအပူတွေကိုလည်းငြင်းကြံမှုမပေးနိုင်ချေ။ဂရင်မော်ခြေစင်းထိုင်ရင်လေဘူးတစ်ချက်ကိုမုတ်ထုတ်လိုက်စဉ်။ကိုကြီးနားထဲမှာကြားလိုက်တဲ့ကိုမုံလာပါတဲ့အမျိုးသမီးတစ်ယောက်ရဲ့အတန်းကြောင့်နိုင်မြဝန်နေဒီမထန်ရောက်သွားကမင်းသိပ်ပြော်နေလားရှင်ခတ်ထန်လာတဲ့သူ့အတန်းကြောင့်မ
ญาติจ้อเลยเป็นเต็งตรงตัวใหญ่ตุ้มญาติท่านจะเล่นเชียงเซาหน้าเก็บไปไม่ไปที่อ่ะคลีบอย่าไปดูเลยกูยี่ตุ้มไม่กวนจ้าญาติยังว่าไอ้มาไม่ได้เปลี่ยนชั้นนายอะไรเช่นแบบที่อ่ะเด็กเสียหน้าเจนเลยอะไรไม่กวนไอ้พี่อ่ะกูยี่กูเลยไม่ส่วนอยู่ตัวจ้ามาไม่มาตาไปอ่ะก่อนในชั้นมันไม่ได้ไปงาอุทูชาเราไม่ไปรู้ไม่มาเลยส่วนงาตีเลยตุ้มจะกันจ้าตุ้มยังหนาวนานาเจนเจนจีบี เขาจะทำไมไม่มาเจ้าเอกูเจนได้เขาปลายสวกันยาร์ลมีเทนเองลุงเนี่ยเทนอ่ะไม่อยากไปลูกเชนรู้เลยตัวตาเดียวตัวเบาใหญ่ผู้เลี้ยงได้เป็นแม่ตัวมาเลี้ยงดีได้มาเช็ดแต่ตัวยาร์เลยเจ้าง่ะตัวมาเลิกกูตัวสกันได้เช่นเจ้าไหมไม่อยากง่ะอยากเช่นเนี่ยปุ๊บตัวมาขนาดกูเลยตัวยาตรงเลยมูจ้าไม่อยากไปกูเช่าตัวยาร์เลยทีนี้อาซาบีง่ะไม่อยากเลี้ยงจ้าไม่อยากไม่เลิกแค่เลี้ยงจ้าไม่ขนาดกูเลยง่ะเปลี่ยนไปเสียยามะเ
အလိုရမတ်တစ်ခုအောက်မှာမျက်ရည်လေးသာအဖော်ပြလျက်အိညာသူမရဲ့ငိုရှိုက်တန်တွေကိုမိုးနဲ့မင်းကြီးကြားလိုက်တဲ့ထင်းနေအညိုကြီးစွာရွာချလာတဲ့မိုးဆက်တရကုံဆုံးကျရင်ခဲ့တဲ့နေရတနေရလိုပင်ညာသာနဲ့သူအင်းအောင်တက်လေးသုံးလားပြေးခဲ့ပေမဲ့ညာသာနဲ့သူရဲ့ဆက်ဆံရေးကလုံးဝအဆင်မပြေခဲ့ပြီဟိုအရင်ကပြချက်ကနေတဲ့ညာသားဘိုက်ကလေးကလည်းအခုဆို9လကျော်ခဲ့ပြီမိမိထိတ်ထားရဲ့ကြွေးဆိုင်မှုကိုသူမရရှိခဲ့ပေမဲ့ခင်မုန်းဖြစ်သူရဲ့ဥပျက္ခပြုခြင်းခံရတဲ့ကိုဝင်ဆောင်မိမတယောက်ရဲ့အဖြစ်ကအဘယ်မျှနာကျင်စရာကောင်းလိုက်လေလဲညာသားဖြစ်သွားမလို့လေဘေးနားကိုထိုးရက်လာတဲ့ကားကြောင့်သူမကြည့်မီရောလွင်မောင်ဖြစ်နေရဲ့ကိုလွင်မောင်လွင်မောင်ညာသားကိုတစ်ချက်ကြည့်ပြီးဘေးကပြန်လာတယ်ညာသားနေဒီလဲပူလိုက်တာကိုဝင်ကြီးနဲ့လာကိုလိုက်ပို့ပေးမယ်နေပါစေညာသားဒီနားအစီကံပြန်လာတာပါစီကံဆိုရဲစကားကြောင့်လွင်မောင်မျက်ခုံးကိုတွန်းကျုပ်လိုက်ပြီးဘာလဲညာသားကအပြင်စီကံကိုဝင်လာအပ်တာလားနိုင်တို့ပင်ကဘာဖြစ်နေရလဲသူကဆရာဝန်တယောက်ဖြစ်ပြီးကိုဝင်ဆောင်ဇနီးတွေကိုအပြင်စီကံမှာပြက်ကလက်ဆန်းဒီတိုင်းစီကံအခိုင်ခဲ့ရလားအမှန်ဆိုအိုကြီးနဲ့တေချာအပ်တဲ့နယ်လေညာသားမချိပြုံပြုံရင်ကိုကြီးရအလုံးများတော့တိတ်အဆင်မပြေဘူးလေအဲ့ဒါကြောင့်ပါကဲပါစကားရပြောနေရတာအချိန်ကြာတယ်ကောက်ပေါ်တက်ကိုလိုက်ပို့မယ်ဟုတ်လေကဲပါလာပါဟိုရီဒီရီလုံမနေနဲ့မင်းနဲ့ကိုကပြောရမယ့်သူလားညာသားအထွေထွေလုံမနေနဲ့နေပူတယ်ကောက်ပေါ်တက်ဟုတ်ညာသားကောက်ပေါ်တက်ထိုင်လိုက်တော့လမ်းမထက်အနှက်ရောင်ကားလေးတစ်စီးပြေးလွှားလျက်နိုင်ပရင်ပေါက်လိုက်ကကြားကနေမြင်လိုက်ရတဲ့မြင်ကွယ်ကြောင့်ဒေါသငယ်လေးကိုရောက်လာရတယ်။ညာသားအခန်းထဲဝင်လာနဲ့ဂရင်ပေါ်မှာထိုင်ကညာသားကိုဆူဆူရဲရဲကြည့်နေတဲ့နှိုင်းကိုတွေ့လိုက်ရတယ်။မင်းအခုဘယ်ရပြန်လာလဲ။နှိုင်းရဲ့ခက်တံလာတဲ့အတန်ကိုသူမရှေးဦးစွာကြားလိုက်ရတယ်။ဟိုညာသားစိတ်ကပြန်လာတာ။အဲ့တော့ကိုလွင်မောင်နဲ့တွေ့လို့ညာသားကိုကိုလွင်မောင်ပြန်လိုက်ပို့ပေးရပါ။သူမစကားကြောင့်နှိုင်းနှကန်းကိုမဲလိုက်ပြီးမင်းလင်လိုက်ပို့တော့မင်းကအမုန်းတင်ပြီးဗစက်ရတဲ့ခံပြောနေရလား။သူစကားကြောင့်ညာသားဗဆက်အဟောင်းသားနဲ့အော်သွားကကိုကြီးဘလို့ပြောလိုက်တာလဲညာသားနဲ့ကိုလွင်မောင်ရိုးရိုးတက်တာတော်စမ်းမှာဘာရိုးသားရလဲမင်းတို့နှစ်ယောက်အရင်ကတည်းကတပူပူတွေ့တွေ့လောက်နေရငါမသိဘူးထင်နေလားညာသားသွေးငါ့ကိုအမှန်တိုင်းပြောမင်းပိုက်ထရကလေးကအဲ့ဒီကောင်နဲ့ရတာမဟုတ်လားကိုကြီးညာသားရဲ့ကုန်တဲ့ခါကိုထိပါစော်ကားလာတဲ့သူစကားတွေကြောင့်ညာသားနှကန်းတွေတဆက်ဆက်တုံးရင်ကသူ့ကိုဒေါသဖြစ်မိရဲ့ညာသားတိတ်ခါကိုမစော်ကားနဲ့ကိုနှိုင်းတို့ပြင်ညာသားသွေးဆိုရမင်းမကုန်တိတ်ခါမဲလုံးနေရမိမမဟုတ်ဘူးညာသားတွေဆိုရင်မိမတယောက်ရဲ့ဘဝမှာနိုင်တို့ဘရင်ဆိုရင်ယောက်ျားတယောက်နဲ့ပဲပတ်သက်ဖူးတယ်။ဘာပြောရဲမိမရုပ်အခုထိအောက်တန်းစားစကားကြီးပြောတော့အာညာသားပါပြင်းလေးကိုအရှင်ပြင်းစွာရိုက်ချက်နဲ့အတူညာသားခဏကိုလေးကြံမြင့်မော်ပြိုချသွားရတယ်။ငါသမီးကိုဘာလုပ်တာလဲ။ဟာမမေအခန်းဝါကနေပြေးဝင်လာတဲ့ဒေါ်ထေတာတယောက်အနားမှာမရောက်နိုင်လေးပဲပြစ်လဲကျသွားရတယ်။နိုင်မိခင်အနားပြေးလာကပွေထူလိုက်တော့ဒေါ်ထေတာခန္ဓာကိုယ်မှာပျော်ခွေလျက်ပင်နိုင်မိခင်ဖြစ်သူကိုပွေးချီကနေစရာဆေးရုံကိုပြေးခဲ့တယ်။ကန်တရားကနိုင်တို့ပြင်ဆိုရဲလူတယောက်ကိုညနေသားမပေးခဲ့ပါသေး။နှလုံးရောဂါရှိတဲ့မိခင်ကြီးမှာနှလုံးလျှော့ဖြစ်ကအသက်မဲခဲ့ရလိမ့်ပြီ။အခုတော့သူ့ဘဝကကြောက်ကဘာကိုကြားလို့စေတစ်ပင်တစ်ပင်လိုမျိုး။ဒေါ်ထေတာကွယ်လွန်ပြီးဆက်ရက်လောက်မှာနိုင်ရှိနေကောကညသားကိုခွာရှင်ခဲ့တယ်။မင်းဒီစားချုံမှာလက်မှတ်ထိုးလိုက်။နိုင်ညသားအရှိကိုချနာပြီးရဲ့ကွာရှင်းစာချုပ်ကိုမျှသားကြည့်ပြီးဘေးနားဘောပင်ကိုကောက်ကန်ကလက်မှတ်ထိုးပေးလိုက်တယ်။အခုချိန်မှာမင်းမလဲမရှိတော့ဘူးဆိုတော့မင်းနဲ့ငါပတ်သက်စရာမလိုတော့ဘူး။ပိုင်ဆိုင်မှုတွေကိုမင်းရားသိမ်းရလိုက်တာခွင့်ဝေးပေးမယ်။ညသားနှကန်းကိုမင်းလိုက်ပြီးမလိုပါဘူးကိုကြီး။ကိုကြီးနားကနေညသားကိုလွမြောက်ခွင့်ပေးရနေတယ်။ညသားကျေနပ်ပါပြီ။စကားဆုံးမှာညသားအားလုံးကိုကြောခိုင်းခဲ့လေးပြီ။တူတဲ့တော့မိခင်ကြီးထုံမြင့်မီရဲ့လက်ကိုတင်းတင်းဆုပ်ကနိုင်မြတ်တာဆိုင်ကို
သူမကြောက်ခိုင်းထွက်ခွာခဲ့တော့တယ်။ရွှေသစ်တွေဝေလို့ရွှေဟောင်းကျွေးစာနွေလာရဲ့အတာတကူတကြံပွဲကိုရောက်ခဲ့ပြန်ပါပြီ။မြို့ထူးပြော်ပါစော်ကစားနေကြတဲ့လူငယ်လူရွယ်အားလုံးကိုညာသားငင်မောကြည့်ရင်ပါပြင့်မော်မျက်ရည်လေးတွေကြာစင်းလာရပြန်ပါပြီ။ညာသားအတိတ်တွေကိုမေးထားကတကြံပွဲကိုဥပျက်ခါပြုခဲ့တယ်မှာ၅နှစ်ရှိခဲ့ပြီ။ညာသားဘွားတွေကိုဒုတိယမိသားစုဖြစ်ဝင်ရောက်လာတဲ့ချစ်ရတဲ့သမီးလေးအတာတကူလက်ကိုမြင်မြဲဆွဲရင်လောကဒဏ်ကိုရန်ဆိုင်ခဲ့တာကလည်း၄နှစ်ကျော်ခဲ့လေပြီ။သူရောအခုဆိုညာသားသူ့ဆွေလူတယောက်ကိုမတွေးချင်ပေမဲ့တွေးမိပြန်ပါတယ်။တချို့အတိတ်တွေကပြန်အမှတ်ရစရာမကောင်းတဲ့အတိတ်တွေမဟုတ်ပါလား။ဆရာမဆရာမအေရှေ့ယာကလေးငယ်တွေရဲ့အတန်းကြောင့်ညာသားအပြင်ထွက်လာခဲ့လိုက်တယ်။ဘာဆိုသမီးတို့ပါလား။လာလေးအိမ်နေ။ဘာဆိုဆိုရဲ့ကလေးမလေးကတထဲမှာကင်ထားတဲ့မလုံးရီပေါ်ပကံလေးကိုသူမကိုလှမ်းပေးရင်ဘာဆိုတို့အိမ်ထဲမဝင်တော့ဆရာမဘာဆိုတို့ရေကစားချင်သေးလို့ကြီးမရဆရာမအိမ်ကိုမလုံးရီပေါ်ပို့ခိုင်းလိုက်လို့လာဖို့ရာဆရာမဩအေးအေးဆရာမအတာတကူကိုတောင်းဦးနဲ့ထည့်ပေးပါလားရေကစားရအောင်ဘာဆိုဘေးမှာရဲ့နေရဲ့မိုးရံစကားကြောင့်ညာသားရဲ့ရဲ့လေးပြုံးရင်အတာငယ်သေးလို့သားရဲ့ရေဆော့ရင်အတာဖျားတတ်တယ်လေအဲ့ဒါကြောင့်အတာကိုဆရာမမထည့်တော့ဘူးနော်ဟုတ်ကဲ့ဆရာမအဲ့ဆိုတားလို့တော်တော့မယ်နော်ကလေးတွေထွက်သွားမှညာသားအိမ်ထဲဝင်လာခဲ့လိုက်တယ်။မေမေအတာရေကစားခြင်းနဲ့ဟင်စပင်ကုန်းထောက်ကလေးနဲ့ဝဝကက်ကက်ချစ်စရာကောင်းနေသူလေးကအတာဆိုတဲ့အယုံမလေးပင်မိခင်ကိုမျှော်လင့်တဲ့ခြင်းနဲ့တကြံရေကစားလို့ကြောင့်ပူဇော်နေတဲ့သမီးလေးကြောင့်ညာသားဘာပြန်ပြောရမှန်းမသိဖြစ်မိသွားတယ်။အတက်နိုင်ဆုံးသမီးရဲ့လူရင်းမှန်းသမျှကိုသူမဖြေးပေးခဲ့ပေမယ့်တကြံဆိုတဲ့အိမ်နဲ့ရတရားသူမနဲ့အလွန်စိမ့်သက်နေရကြောင့်သမီးကိုတားမြစ်လိုက်ရင်သမီးစိတ်ထဲမှာအဖူးထစ်လေးများဖြစ်သွားလိမ့်မလားဆိုရင်မိပြန်တယ်။သမီးရဲ့ညာသားသမီးလေးကိုပုတ်ဖက်ကနန်းလိုက်မိရဲ့အထိပင်။တကြံကိုသူမစိတ်နာသလိုနိုင်တူပြင်းဆိုရဲ့လူတယောက်ကိုလည်းသူမစိတ်နာနေသေးပင်။သမီးရေကစားချင်ရင်မေမေလိုက်ပို့ပေးမယ်နော်။တကယ်နော်မေမေ။တကယ်ပါသမီးရဲ့ညာသားဘဝမှာသမီးပျော်ရွှင်မှုသာအတိတ်ကမဟုတ်သမီးလိုရင်ကိုသာအရာရာဖြည့်ဆည်းပေးဖို့အစဉ်သင့်မယ်။သူမသမီးလက်သေးသေးလေးကိုဆွဲကရွာထဲကိုထွက်ခဲ့လိုက်တယ်။လန်တရှောင်းတင်းပြက်နေတဲ့ဗထောက်ပန်းရန်နဲ့နေနဲ့တကြံမန်းနဲ့တရသူမရဲ့အတိတ်ကတရားဟောင်းတွေကိုပြန်မြင်အောင်မိနေသလိုပဲအင်းမရီဆီယာမာလီနဲ့အတာလီလာရတော့ရွာလေမန်တဲ့အရောက်မှာအထွေရဲ့အော်တန်နဲ့တူအင်းမသူမတို့သားမီနာပြေးလာလိုက်ပြီအထဲဝင်ဆီယာမာလီအတာလီရေကစားမလားဟုတ်ကဲ့မမကြီးစမ်းမအောင်အတာလီကချစ်စရာကောင်းလိုက်တာဝဝကိကိချစ်စရာဟန်ပန်လေးကြောင့်အတာလီကိုအတော်များများကချစ်ကြတယ်အင်းမအတာလီပေါ့ကိုဘယ်ညာနန်းဆိုင်ရင်ဝါဆိုရေဒီမှာအတာလေးကိုလာခေါ်ပြီးကစားပါအောင်ကွယ်ဝါဆိုဆိုရဲ့ကလေးလေးအတာလေးနာကိုပြေးလာခဲ့ပြီလာအတာမမတို့ကစားကြရအောင်အတာလေးမိရင်ကိုလှဲကြည့်လေတော့ညာသားပြုံးပြပြီးခေါင်းကြီးပြလေးမှခြာကနေလှဲထွက်သွားတော့တယ်အိန္ဒိယရွာလေတကြံမတ်တက်မှာသူမတို့သားမိတနေကုန်ခဲ့တယ်စတူဒီတာကျွေးမွေးအပ်ခန်းတဲ့နေရာမှာညာသားကူညီပေးခဲ့တယ်အတာလေးကတော့ရေကစားရင်ပျော်ရွှင်ရှိမောလျက်ညာရဲ့တိတ်ဆိတ်မှုကိုဖြိုခွင်းလိုက်တာကတကြံရဲ့မွေးစက်တွေပင်ညာသားအခန်းပတင်းပေါက်ကိုပြဖို့ရွေပြီးတော့မှသူမမြေဝန်တို့ကမောင်မဲနေရဲ့ကောင်းငင်မြာမိုးရီစက်တီကိုငေမော့ကြည့်နေလိုက်မိတယ်။အဲ့ဒီမိုးရီကြောင့်အဲ့ဒီတကြံမိုးရီရဲ့ကြားမှာသူမဘဝလူမသိသူမသိကျွေလွင်ခဲ့ရဘူးသလိုတကြံမိုးရီကြောင့်ပဲသူမငိုခဲ့ရဘူးတဲ့။တက်တခိုးတွေ့တာမိသူတို့ရဲ့လက်ထဲမှာအကြွေပန်းတစ်ပင်းဖြစ်မြေခါခဲ့ရဘူးသလိုရက်ဆက်စွာနှစ်ထုတ်ချင်းကိုခံခဲ့ရတာကညာသားတွေဆိုရင်မိမတရားအတွက်တရားပါတရားတွေပင်နှစ်တေကြာခဲ့ပေမဲ့ညာသားရင်ထဲကတရားဟောင်းတွေကမေးဖြောက်ဖို့အတော်ခက်ခဲခဲ့တယ်။ညာသားဘဝမှာနာကျင်စရာအတိတ်တွေအလုံးကိုမေးထားခဲ့တာကကြာညောင်းခဲ့ပြီးမဟုတ်ပါလား။နိုင်တူပြင်တယောက်အတိတ်ကအဖြစ်ပြက်ဆိုတွေကိုမေးပြောင်းနိုင်ဖို့စူးစမ်းရင်းနိုင်မြတ်တာဆိုင်ကိုကြောခိုင်းကခြေဥတရားခြေဆန်းခဲ့တယ်။အခုလဲအေးချမ်းလာတဲ့ပြည်ဦးနေမျိုးလေးရဲ့ရွာတရားကိုတာဝန်အရပြောင်းရွှေ့ခဲ့ရပြန်ပါတယ်။အတိတ်တွေကညာသားတွေဆိုရဲ့မိမကိုမေးပြောင်းနိုင်ဖို့စူးစမ်းခြင်းခဲ့သလိုချစ်ခဲ့ဘူးသူမူရကိုလည်းမိပြောက်ချင်းခဲ့တာကြောင့်နိုင်မြတ်တာဆိုင်ကိုစံစားမိသားစုနဲ့အကသူကတော့အပြစ်မှသာဖြစ်တယ်လို့နေခဲ့ခြင်းပဲဒေါက်တာဒေလီကဒေါက်တာလို့တတိသားတယောက်တည်းတော့နေလို့အဆင်ပြေပါမလားမသိဘူးရွာကန်ဦးဖိုးရဲ့စကားကြောင့်နိုင်အိမ်ပေါ်တက်လာခဲ့ပြီအဆင်ပြေပါရဲ့ဗျာကျွန်တော်တို့နေစရာကြောခင်းစရာနေရတနေရရတာနေပဲကျင့်နေပါပြီဟုတ်ကဲ့ဒေါက်တာလိုအပ်တာရှိရင်ကျွန်တော်တို့ပြောလို့ရပါတယ်ဟုတ်ကဲ့ဒေါက်တာစာဖို့တော့ပွားတော့ရွာရဲအေးပုံတို့ခွဲကစီစဉ်ပေးပါလိမ့်မယ်အခုတော့ဒေါက်တာအေးစေးအနားယူလိုက်ပါအောင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဥဖိုးကြီးထွက်သွားပြီးမကြခင်သူရချိုးကအနားယူလိုက်မိရဲ့ညရာတီကျောင်းထိပ်ပေးပြီးကျောင်းပြန်ဖွင့်တဲ့နေ့အဲ့ဒီနေ့မှာအမသာကျောင်းဝတ်စုံလေးစင်းမြန်းကကျောင်းကိုရောက်လာခဲ့တယ်
ဒီနေ့ကကျောင်းကျမ်းမာရေးပညာပေးပွဲလေးပါလို့ဖို့ရှိနေလေတော့ညာသားတို့ဆရာမတွေအနေနဲ့ဝရီးယားရှိရပေးမယ်။ဟောပြောမယ့်ဆရာဝန်ကလည်းမနေ့ကမှအသက်ရောက်လာတဲ့ကျေးလက်ကျမ်းမာရေးမှုဆိုတော့အဆဆအရာရာအဆင်ပြေအောင်တမတို့ဘက်ကကြိုတင်ပြင်ဆင်ပေးရပြန်ပါတယ်။ဆရာမများသားရုံးခန်းထဲမှာဒေါက်တာလေးရှိရယ်တောက်ခေါ်လိုက်ပါအောင်အားလုံးအဆင်သင့်ဖြစ်နေပြီ။ဟုတ်ကဲ့ကျောင်းကြီး။ညာသားကျောင်းကြီးနဲ့စကားပြောပြီးရုံးခန်းထဲဝင်ခဲ့လေတော့ဟင်ကိုကြီးနှစ်ပေါင်းများစွာကြာတဲ့ပြင်ဘာတစ်ခုမှပြောင်းလဲခြင်းမရှိလေတဲ့နိုင်တို့ပြင်ကိုသူမတွေ့လိုက်ရတာကြောင့်အောမင်သက်သွားရတယ်။ခဏမြငင်းမောကြီးအားသူမသူ့အနောက်ကိုရှောက်လာခဲ့ပြီ။ဒေါက်တာတိုးတိတ်တဲ့ခေါ်တန်တစ်ခုကြောင့်နိုင်မောကြီးမိလေတော့ညာသားတွေဖြစ်နေရဲ့။နိုင်အောဟန်နဲ့မင်းညာသားတွေမဟုတ်လား။နိုင်တို့ရှိမှမြင်လိုက်ရတဲ့ကျောင်းဝဲဆောင်အဖြူစိမ့်လေးနဲ့စက်တီရှိလာတဲ့အမျိုးသမီးရဲ့လက်ကိုသူဖြတ်ခနဲလှမ်းဆွဲလိုက်မိရဲ့။ရုံးခန်းထဲမှာညာသားနဲ့သူနှစ်ယောက်တည်းရှိတဲ့အတွက်ညာသားထူဖို့ကဘာလို့လို့လို့ရမှန်းမသိအောင်ခြေပြားနဲ့ဖြားရီကအေးဆက်နေရတယ်။မဟုတ်ဘူးဒေါက်တာလူမနေရာနေမှာပါ။ကျမညာသားမဟုတ်ဘူး။သူ့ရှေ့မှာအကြောက်ခံညင်းပြီးသူ့လက်ထရာသူမလက်ကလေးလှုပ်ဖို့ယုံနေတဲ့ကောင်မလေးကငါးနှစ်လုံးလုံးသူ့လိုက်ရှာနေမိရဲ့ညာသားတွေမှန်းသူသိနေပြီသားပါ။မင်းကိုဘာလို့ညာနေရလဲ။မင်းသိလား။ကိုမင်းကိုငါးနှစ်လုံးလုံးလိုက်ရှာနေခဲ့တာ။ရီဝဲတဲ့သူ့မျက်ဝန်းနေမှာဆွေးမြင်မှုတွေအပြည့်ပင်မင်းရောဆွေအောင်တွေပြန်တွေးကြပါဗော။သူရဲ့ခနဲ့တဲ့အတန်းကြမှာညာသားအတွေးလွန်သွားမှန်းသိလိုက်ရတယ်။ညာသားအတွေးထဲမှာတော့ "तू ကညာသားကိုလိုက်ရှာနေရဲ့"လို့ပြောတယ်ဗော။အော်ယူလေယူပါညာသားတို့ရဲ့လို့သာတီတူညီလိုက်မိတဲ့အထိပင်။ तू ဖမ်းဆုပ်ထားတဲ့ညာသားလက်ကိုလွှတ်ပေးလိုက်ပြီးမတွေ့ချင်မမြင်ချင်တဲ့မင်းကိုပြန်တွေ့ရတော့ငါဝမ်းမတနိုင်လာတော့အဆမ်းမဟုတ်ဘူးထင်တယ်။ညာသားသူ့မျက်နှာဆူဆူဆိုက်ဆိုက်ကြည့်ပြီးဒေါက်တာအနေနဲ့ညာသားကိုပုတ်ကိုရရပုတ်ခတ်ပြောဆိုနေမယ်စား။လူကြီးလူကောင်ပြီးပြီစကားပြောတတ်ဖို့တော့လိုမယ်ထင်တယ်။သူမရဲ့တင်းငိမ့်စွာဆူလာတဲ့စကားလုံးတွေကြောင့်နှိုင်းနှကန်းကိုမဲလိုက်ပြီးမင်းတော်ငါမတွေ့ရငါးနှစ်အတွင်းမှာအတော်စကားပြောတတ်လာပဲ။ဒါရီအားလုံးကရှင်တင်မိခဲ့တာပါဒေါက်တာနိုင်တို့ပြင်။စကားအဆုံးမှာသူမသူ့ကိုကြောက်ခိုင်းထွက်ခဲ့တယ်။နှစ်တေးကြာခဲ့လေသူ့ရဲ့စကားလုံးတချို့ကသူမအပေါ်အလွန်စိမ့်သက်နေစေပြီ။အမှန်မရှိတဲ့သူမကလည်းသူ့ကိုမျှော်လင့်နေမိတဲ့အတွက်ကိုကုတ်ကိုသာမုန်းပြလိုက်ခြင်းမိတဲ့အထိပင်။ညာသားတမီးလက်တသေးလေးကိုဆွဲကရောင်ဦးကျောင်းဘက်ဆွန်ချိုင်ပို့ထွက်ခဲ့တယ်။ဖုန်ကျောင်းရောက်လျော့တမီးကိုကျောင်းအောင်မှထားခဲ့ကသူမကျောင်းပေါ်တက်လာခဲ့ပြီးဖျားဝိပြုဆွန်ချိုင်လှည့်နေလိုက်တယ်။နိုင်ဒီဒီမှဖုန်ကျောင်းဘက်ထွက်လာခဲ့လိုက်တယ်။လက်ထဲမှာကျောင်းအတွက်အလှပွဲပစ္စည်းတွေယူခဲ့တယ်။သူကျောင်းဝင်ထဲကိုဝင်လာစဉ်ကျောင်းအောင်မှတခိခိရီမောနီရဲ့ချစ်စပွဲကလေးလေးကိုတွေ့လိုက်ရတယ်။ကလေးမလေးကိုတွေ့လိုက်ရစဉ်သူရင်ထဲကြည်နိုးမိသလိုလိုပဲ။ဒါကြောင့်ကလေးလေးအနာဒူးထောက်ထိုင်ချလိုက်ပြီ။တမီးနာမည်ဘယ်လိုခေါ်လဲ။ဖုန်ကြီးကြောင့်အောင်မှာစော်ကစားနေတဲ့ဝဝကက်ကက်ပါဖောင်ဖောင်လေးနဲ့ချစ်စရာကောင်းလာတဲ့ကလေးလေးကိုကြည့်ပြီးနိုင်မေးလိုက်ချင်းပဲကလေးလေးကတော်လက်စားပဲအတာတကူပါရှင့်ဟိုးချစ်စရာကောင်းလိုက်တဲ့ကလေးလေးပဲတတိလိမ္မာလာတဲ့ကလေးလေးကိုနိုင်ပါလီနစ်ဝင်သွားတဲ့အထိနှမ်းရှိုက်လိုက်မိရဲ့သမီးအတွက်မဟုတ်ယူလိုက်နော်သမီးကိုဦးအားချစ်လို့မုံကြီးရလက်ထဲကင်ထားတဲ့ချောကလက်ထုပ်လေးကိုအတာလေးကိုလှမ်းပေးနေစဉ်အတာသူများပေးရမယူရဘူးလို့မေမေပြောထားရည်လေအတန်လာရကြည့်လိုက်တော့ညာသားတွေဖြစ်နေရဲ့ညာသားအတလက်တတိလေးကိုဆုပ်ကိုင်းလိုက်ပြီးဒီမှာဒေါက်တာနှိုင်းတို့ပြင်အတတကူဆိုရဲကျမသမီးနဲ့ရှင်လာမပတ်သက်ပါနဲ့ရှင်လာပြီးအရောဝင်တာဒီတစ်ခါနောက်ဆုံးဖြစ်ပါစေလာအတာသွားမယ်စကားအဆုံးမှာလှည့်ထွက်သွားတဲ့ညာသားကိုကြည့်ပြီးနိုင်ဒေါက်တာဖြစ်မိဒီမှာအမှန်ဘာလဲဟာဒီမိမကိုကကလေးကိုချစ်လို့မုံကြွရအောင်အလကားအကဲဆက်နေရဲ့နိုင်မကြည်မနဲ့ရရွလိုက်မိရဲ့အထီးပင်နေဆိုင်စွာအိပ်ပျော်နေတဲ့တမီးလေးရဲ့ဆန်တွေကိုတတ်တင်ပေးရင်ညာသားတယောက်စိတ်တည်အလိုလိုခြောက်ခြားနေမိရဲ့နိုင်တို့ပြင်ဒီအရက်ကိုရောက်လာတာကညာသားအတွက်တော့ကောင်းနေလာခြင်းမဟုတ်နိုင်ချေတမီးကိုတနေ့မဟုတ်တနေ့နဲ့သူ့တမီးမန်းတိသွားပြီးအတင်းလူယူမအောင်ညာသားကြောက်နေမိရဲ့ဒီလူကိုညာသားမုန်းတာထက်စိတ်နာတယ်ကို့ကိုတွေ့မှမတူသလိုမတန်သလိုဆက်ဆံမောင်းထုတ်ခဲ့တဲ့အဲ့ဒီလူညာသားအတိတ်တွေကိုအလွယ်မေးမရသေးပေတမီးကိုမြင်တိုင်းညာသားအခက်ခဲတွေကြောင့်မှသမီးကိုမွေးဖွားခဲ့တဲ့အချိန်မျိုးတွေးမိတိုင်းသူမအသေးတွေတဆက်ဆက်နာတယ်။အတိတ်တွေကိုအတိတ်မှာထားခဲ့ဆိုပေမဲ့တစ်ခါတလေပြန်သတိရမိတိုင်းအဲ့ဒီအတိတ်တွေကသူမအတွက်နာကျင်စရာတွေပဲ။မတွေ့ရကြပြီနော်နိုင်။စေကန်းနဲ့ဝင်လာတဲ့သူ့ကိုနှုတ်ဆက်လေးတဲ့အတန်တကူကြောင့်သူကြည့်မိလေတော့ဟင်းနွေနီနွေနီပြုံးကသူ့ရှေ့မှာဝင်ထိုင်လိုက်ပြီးမတွေ့ရကြပြီနိုင်။ဒါနဲ့နင်းကဘယ်ကနေဘလို့အမှန်တော့ဒီရွာကျောင်းမှာအလဲတန်းပြအဖြစ်မနေ့ကမှငါပြောင်းလာတာလေ။နေတယောက်နေအောင်ငါတည်ရဲ့မနေ့တည်းကအလုပ်တွေမအားနဲ့မလာဖြစ်တာ။အစ်ပေါ်မနေ့ကမှရောက်တာဆိုတော့လေ။နေနေတယောက်နှိုင်းကိုအကဲခတ်တယ်လို့ကြည့်လိုက်ပြီ။
နင်းအိမ်တော်ရဲ့အကြောင်းကြားရတာငါတကယ်စိတ်မကောင်းပါဘူးဟာ။နွေနီလိုက်ထန်ကစကားကြောင့်နိုင်နှက်ခန်းတွေကိုမင်းလိုက်ပြီးဘာမှစိတ်မကောင်းဖြစ်မနေနဲ့။ငါတို့တော့ဒီမိမကိုကွာရှင်းခွင့်ရတာကံကောင်းခြင်းပဲ။မဟုတ်ရင်ငါဆွဲကောင်ကနွားလုံးလုံးဖြစ်အောင်မှာ။မဟုတ်သေးပါဘူးနိုင်ရ။မိန်းကလေးတစ်ယောက်ကသူ့ကုံတိတ်ခေါင်မငဲကွက်ပဲလိမ့်ညာမလားဟာ။နင်းကဒီမိမအကြောင်းဘာသိလို့လဲ။အလကားမာယာများလုံးနဲ့မိမ။မဟုတ်သေးပါဘူးနိုင်ရ။ရနီခတ်တူးတူးလေးသာညီလိုက်မိရဲ့အထိပ်ပင်ငငယ်တည်းရတွဲလာတဲ့တငယ်ချင်းတွေဖြစ်တာကြောင့်နှိုင်းကြောင်ကိုသူမကောင်းကောင်းသိရဲ့နှိုင်းဆိုတာသူမနဲ့ထင်တဲ့အရာကိုဘာမှဆိုအလျှော့ပေးတဲ့သူမျိုးမဟုတ်သလိုညာသားတွေအပေါ်မှာလည်းငငယ်တည်းရအနိုင်ကျင့်ပိုကြနှိစက်တတာကသူ့ရဲ့မွေးရပါအကျင့်ပဲ15နှစ်အရွယ်ကောင်မလေးတယောက်နှင်းစီပန်းကဲလဲမှာတိတ်တိမ်တိမ်ရှိုင်းကုန်နေရှာတယ်မိုးဆက်မိုးပေါက်တရတပွဲပွဲရချားလျက်ကောင်မလေးခန္ဓာကိုယ်မှာအီလွန်နာကြောင့်အတောင်းရီတဆက်ဆက်တုံးကနှက်ခမ်းလေးပါပြာနှမ်းတဲ့ပင်အဲ့ကလေးလေးကတခြားသူမဟုတ်ချေညသားသွေးပင်အိမ်မှာဘသူမှမရှိတဲ့အချိန်ဆိုနိုင်တူပြင်ကညသားသွေးကိုတနေ့မဟုတ်တနေ့နှိမ့်ဆက်တတ်တယ်ဒီကနေ့လေဒေါ်ထေထားနဲ့တော်မြင့်မီအပြင်ထွက်သွားတော့ကိုအခွင့်ကောင်းယူကညသားကိုတမင်ခေါ်ပြီးအလုံးမရှိအလုံးရှာခိုင်းနေသူစိတ်တိုင်းမကြလေတော့ညသားသွေးဒေါ်သားအတန်ရောစွနေတဲ့နှိုင်းအတန်ကစူအောင်အောင်ထွက်လာလေရာညသားသူ့ရှိကိုအပြေးလွှားရောက်လာကဟုတ်ဟုတ်ညသားရှိပါရဲ့ကိုကြီးနင်အလုတ်ကိုနမောနမဲနဲ့ပြီးစွေလေလောက်ရလားဟိုမှာကြည်စမ်းနင်လောက်လိုက်လို့ငါစာအုပ်တွေအချိုရီတွေမှောက်ကြကုန်ပြီအဲ့ဒါညသားလောက်တာမဟုတ်ဘူးလေကိုကြီးဇပွဲပေါ်ကစာအုပ်တွေကိုညသားကြည့်ပြီးအကြောက်ကညင်ပြီးတော့နင်မလောက်ဘူးပေါ့ဟုတ်လားဒါဆိုငါတမင်လောက်ထားရတဲ့ဘောပေါ့ဟာကိုကြီးသူမကောင်းမော့ကိုအေးခွက်ထရအေးတွေကိုလောင်းချလိုက်တယ်ကောင်းမော့ကြလာတဲ့အေးတွေကအေးဆက်လွန်းလာကြသူမသူ့ကိုမော်ကြည့်ပြီးတော့ချန်နေစင်းမိုးရီလည်းမင်းသွားရနေဟုတ်ဟုတ်ကိုကြီးသူ့ကိုစကားပြောဖို့ပြင်နေတဲ့ကောင်မလေးကိုသူမျက်နှာနီးနဲ့ကြည့်လိုက်ပြီးငါ့ကိုအာခံဖို့ကြိုးစားရင်မင်းအသားနာမယ်ဆိုတာသိလားဟုတ်ဟုတ်ကဲ့ကိုကြီးအဲ့ဒါဆိုအခုသွားပြီးရနေဟုတ်ဟုတ်ကဲ့ကိုကြီးညသားသူ့ရှိအောင်ပြေထွက်ကမိုးရီလည်းတကယ်ရနေရဲ့နိုင်တူပြင်းဆိုတာညသားတွေနာကျင်နေရကိုတွေ့ရရင်အလိုလိုကျဉ်နေနေသူတို့ပဲညသားတွေလိုမိသားစုကြောင့်ညသားတွေကိုကဲရင်သူ့ဖေဆုံးရှုံးခရရတာကြောင့်သူ့မုံနီအားလုံးကညသားတွေအပေါ်မှာသာစုပြုံကြရောင်းလျက်မိုးရီထဲမှာရက်နေတဲ့သူမခြေထောက်တွေမခိုင်ကျင်တော့ပဲလူကအလိုလိုပြိုလဲကျကျနေပြီကိုကြီးကိုရက်ဆက်တယ်လို့မပြောလို့ပဲကိုကြီးရဲ့ရက်ဆက်မှုတွေကိုငါးနှစ်အတွင်းသူမအလိုလဲခံစားခဲ့ရတယ်သူမဆယ်နှစ်အရွယ်နိုင်မြတ်တာဆန်ရဲ့ကောင်းကိုတော်မီးလောင်တဲ့ညတညကိုပြန်လဲတွေ့မိလေတော့သူမရင်ထဲပူဝံနေလာရတယ်အိညာသူမရဲ့ဖခင်ဦးအောင်မြတ်ကောင်းမောက်တည်ဆုံခဲ့တဲ့ညပဲသူမရင်ထဲအဖေမရှိတော့လေဘူးဆိုတဲ့အသည့်နဲ့ကားကိုတော်မှာတယောက်တည်းသွားရောက်ငိုကြွေးနေမိ诶အမေကဲပါဦးကျောင်းလန့်တကြားငေးတန်းပါအောင်အော်ဟေးလိုက်မိသူကညသားပဲကားကိုတော်မှာတက်ဆင်ထားတဲ့မိလိုက်ကဝါယာရှော့ဖြစ်ကမိထလောင်ခြင်းပဲကားကိုတော်မှာမိရီလောင်နေရဲ့လုကြပါအောင်အားလုံးရရုပ်တဲတဲဖြစ်လာကဒေါ်မြင့်မေတယောက်အယူမီဝိုင်းဖြစ်ရပြန်ပါတယ်လေဖြစ်သူကလောလောလတ်လတ်မနက်ကပဲကွယ်လွန်ခဲ့တာကြောင့်မပြေနိုင်ဖြစ်နေတဲ့အချိန်မှာသမီးကမိတော့တွေချာမှာအိုးဖျားကြီးကဲတော်မူပါကဲကြပါသမီးလေးမိတဲ့မှာဟာဒေါ်ထေတာရဲ့ခင်မောဒေါ်မြင့်မေအတန်းကြောင့်မိတဲ့တိုးဝင်သွားခဲ့တယ်။တခင်ကြီးမိတဲ့ကိုတိုးဝင်သွားပြီးမကြခင်တကိုယ်လုံးတော်ကြီးကငိုရှိုက်နေတဲ့ကလေးငယ်ကိုပြန်ပွေကထွက်လာတဲ့လူကြီးကလေးငယ်ကိုအန်တီရမဖြစ်အောင်ကာကွယ်နိုင်ခဲ့ပေမဲ့သူ့ခန္ဓာကိုယ်မှာမိလောင်တရားတွေနဲ့တွေးတွေထွက်လျက်အကိုဒေါ်ထေတာပြပြတည်းခင်မောဖြစ်သူထံပြေးသွားလေတော့ကလေးကိုမြေပြင်ပေါ်ချပေးလိုက်ပြီးဦးကောင်းဆန်မြေပြင်ပေါ်ပြစ်ကျသွားတော့တယ်ညသားကတော့မိခင်ယူခွင့်မှာခေါင်းတိုးဝင်ပြီးတသိမ့်သိမ့်ကိုရှိုက်လျက်ဆိုင်ဝန်းတစ်ခုလုံးမှာလူအများစုရောက်ရက်ခက်ကပြန်ရခက်လျက်ပင်နိုင်မြတ်တာဆိုင်ကြီးရဲ့ကန့်ဆိုမှုကအဲ့ဒီမိလောင်မှုကြီးမှာဦးကောင်းစံတရားတည်ဆုံးခဲ့တယ်။အဲ့ချင်းအားစားပြီးနိုင်တူပြင်ရှင်ထဲမှာညသားအပေါ်အမုံအညိုအာကာရာကြီးဆိုကညသားကိုနှစ်ပေါင်းများစွာအညိုတကြီးနှိမ့်ဆက်ခဲ့ခြင်းပင်ညသားဒါညသားသမီးလေးလားအတာဦးကောင်းလေးကိုခပ်ပွားလေးဖိပို့ရင်နွေနီမေးလိုက်လေတော့ညသားမချစ်မရဲလေးပြုံးရင်ဟုတ်ကဲ့မမနွေနီအတာလေးကသူ့ဖီနဲ့တူတာတော့ချစ်စရာလေးနွေနီပြောပြီးမှစကားမှားသွားမှသိလိုက်ရတယ်ညသားမျက်နှာပြက်လို့လို့နဲ့မချစ်ပြုံးလေးပြုံးရင်မမနွေနီက6တန်းအေးအတန်းပိုင်မဟုတ်လားအင်းဟုတ်တယ်ညီမလေးလိုအပ်တာရှိရင်ညသားကိုပြောတော့ညသားလိုအပ်တာကိုညီပေးမယ်အေးပါညီမလေးရဲ့တကယ်ကိုစိတ်ထားကောင်းလို့နဲ့သူမလေးကိုနွေနီဟိုးရင်ကပင်တန်ရောစင်တွေ့မိတာကအမှန်ပဲသူမလေးလိုစိတ်သဘောထားကောင်းလွန်းတယ်လို့တမင်မုံတီးနေရဲ့နှိုင်းကိုလည်းအံ့ဩမိရဲ့နှိုင်းရဲ့နင်သာညာသားတို့တားမိဖြစ်ကိုစာနာတက်ခဲ့မယ်ဆိုရင်
ကိုရီပူချင်နေရပဲကွာ။ညသားတယောက်ချိန်မကမီလက်မကိုင်မီဖြစ်နေလေသေးပြီ။သူမအလက်မှာစိတ်ထင်ရလို့တက်တဲ့သမီးရဲ့အကြံအတိုင်းနေပူတဲ့ရေထွက်ဆော့ခြင်းကနေရရှိလာတဲ့အပြားဝေဒနာကိုအတားလေးအလိုလဲခံစားနေရရှာတယ်။ညသားပါလို့ကြောက်မလာရလဲ။အိမ်မော်တက်လာပြီးမေးလိုက်တဲ့ရွနီအတန်လေးကြောင့်ညသားအားတက်သွားကလာပေါမမနွယ်နေရဲ့သမီးလေးအပြားလေးအရန်တက်နေရ။ညသားဘာလို့ရမှန်းလဲမသိဘူး။မမနွယ်နေရဲ့ဟဲ့မမလည်းခလေးအေးအိမ်ထဲမှာမမနွယ်နွယ်ဟင်ဒီလိုနေလို့ရမလားစိတ်ကံပြမှာရမှာပေါ့ညာသားလည်းဘာလို့လို့ပါခရမမသိဖြစ်နေတဲ့အချိန်မှာဘာတခုမှဇောရကမတက်လို့တော့ပဲသမီးကိုပွေကဆင်းသွားတဲ့နွယ်နေအနောက်ကိုသာဒီရောတော့ပါပြေးလိုက်လာခဲ့တယ်နှိုင်းရနှိုင်းစိတ်ကံနဲ့ခလေးစီကဒီရောတော့ပါပြေးဝင်လာတဲ့နွယ်နေနွယ်နေအနောက်မှာတော့သူ့မုံလာပါတယ်ဆိုရဲ့ညာသားသွေးဘာဖြစ်လာလဲနွယ်နေအတာလေးအရန်ဖြားနေရဲ့ကြည့်ပေးပါဦးဟာဟင်ကလေးကိုပွေးကခရင်မော်ပြောင်းတင်ကားဆန်းကြည့်လိုက်တော့ခလေးကအယံဖြားနေရနေစရာဆေးုံအမြန်သွားမရမယ်ကားတစီအမြန်စီစဉ်ပြီးသွားကြတာပေါ့ညာသားတော့သူတို့ပြောရတဲ့စကားတွေကိုဘာမှမပြောလေပဲသမီးကိုသာစိုးရင်လုံးနာကြောင့်တသိန်းသိန်းငွေရင်သမီးလက်လေးကိုတရုတ်ရထွေးဆုပ်ထားမိရဲ့နှိုင်းခနာကိုကြီးရိုက်နေမတက်ပင်အမတ်တရားတစ်ခုကသူ့အတွက်ခါတက်လို့နေရဲ့ညာသားကိုကြည့်မီရောသမီးအတွက်ဆေးရည်သွားလို့ထင်တယ်သမီးနှဖူးကဆန်နယ်စာလေးကိုတက်တင်ပေးလျက်စီပိုက်တွင်ကသမီးခန္ဓာကိုယ်ရဲ့ဖြတ်တန်းစည်းဝင်နေတဲ့သူရဲ့သွေးဆက်တွေကိုကြည့်ပြီးနှိုင်းရင်နဲ့အတော့နာကျင်နေရတယ်။9နှစ်အတွင်းကိုသွေးသားရှိနေရဘင်းအတ္တတစ်ခုနဲ့အမောင်ဖုံးနေခဲ့တဲ့နှိုင်းအခုတော့သူ့အတ္တမာနာတွေခဝါချဖို့အကြောင်းဖန်လာနေပြီ။စေယုံရရောက်ချင်းကလေးအတွက်သွေးလိုတယ်ဆိုတဲ့အခါကလေးရဲ့သွေးမျိုးစားကသူနဲ့တူနေရကိုတန်တော်သိလိုက်ရတယ်။ဒါကြောင့်တေချာလီအောင်စစ်ကြည့်ရတော့သူ့ခန္ဓာကိုယ်တစ်ခုလုံးသွေးပြတ်မတက်တုံ့လုံချောက်ချသွားရတယ်။အတားသူသမီးရဲ့ဖိုင်ဖြစ်ကုန်လေတဲ့လို့သူတွေ့မရလောက်အောင်မင်းသူလှည့်မြန်စွာညာသာအနောက်ကိုရောက်လာကမင်းငါနဲ့လိုက်ခဲ့အိုးဘာလုပ်တာလဲညာသာထိတ်လန့်တကြားအော်တန်လေးအစုံမှာသူဆွဲခေါ်ရနောက်တော့လူရှင်နဲ့တနည်းအောင်ရောက်မှာသူညာသာလက်ကိုလှုပ်ပေးလိုက်ပြီးမင်းငါ့ကိုဘာလို့မပြောခဲ့ရလဲညာသာသူအမေစကားကြောင့်ညာသာတင်းတင်းစီထားရဲ့နှခမ်းတွေကိုမဲပြက်လိုက်ပြီးရှင်ကိုယ်တိုင်ဖြစ်ပြက်ခဲ့ရရို့လက်မခံနိုင်ပဲကျမကိုထိုးနှက်ခဲ့တာကိုရောရှင်ပြန်တွေးမိရဲ့လားဘာဖြစ်ဖြစ်အတငါသမီးဆိုတော့မင်းပြောပြခဲ့တဲ့နေမလို့ပါဘူးအတမှာအဖေမရှိဘူးအတအဖေဆွဲလူတရားကိုကျမတေလူဖြစ်တတ်မှတ်ခဲ့ရနှစ်တည်းကြားခဲ့ပြီဟာမင်းကွာညာသားသူမျက်နှာကိုမဲတဲတဲကြည့်ပြီးအတိတ်ဒီအားလုံးကိုအတိတ်မှာထားခဲ့ရကောင်းပါတယ်ဒေါက်တာနှိုင်းတူပြင်ရှင်မလို့အပ်ခဲ့တဲ့မိမတယောက်ရဲ့ဝမ်းနဲ့လွယ်မွေးခဲ့တဲ့ကလေးကိုလေရှင်အဲ့ဒီမိမကိုမလို့ကျင်ခဲ့တယ်လို့ကလေးကိုလည်းမလို့ကျင်ပါနဲ့ရမလားကွာအတတကွာငါသမီးဆိုတာဖြောက်ဖြက်လို့ရမယ်အရာမှမဟုတ်တာနိုင်မြဝန်းနေဒေါသကြောင့်ဆူရဲနေတယ်လို့ညာသားမျက်နှာမှာလဲခက်ထန်တင်းမာမှုကတစက်မှရော်မသွားလေပဲရှင်အားလေအတသိကြီးရာရှင်အတလုံးဝအမှောင်ဖုံးနေပြီလုံးဝအမှန်တရားကိုမမြင်နိုင်ဘူးဦးနိုင်တို့ပြင်ရှင်မရှက်ဘူးလားအတကိုရှင်သမီးလို့ပြောအောင်ရှင်အတပေါ်ဘိုင်များတာဝန်ကြီးခဲ့လေဘိုင်ထဲမှာဖြစ်တည်နေတဲ့တရေသားတို့ရာရှင်အသေးမှပြုတ်ခဲ့တို့လားဦးနိုင်တို့ပြင်ရှင်အသေးမှမပြုတ်လို့ကိုဝင်အရင်မှနဲ့ကျမကိုရှင်အင်ကနှင်းချခဲ့တာမဟုတ်လားအဲ့ဒီအချိန်တော့ကျမဘလောက်ဒုက္ခရောက်ခဲ့ရလဲရှင်သိလားပဝင်းကျင်မှာဘလောက်မျက်နှာငယ်ခဲ့ရလဲရှင်သိလားတော်ပါတော့ရှင်ကျမရှင်အပ်တာတွေကိုအရန်ကြောက်သွားလို့ပါစကားအဆုံးမှာသူမမျက်ရည်တွေနဲ့သူ့ရှေ့ရပြေးထွက်သွားတော့တယ်သူ့စိတ်တွေရှုပ်ထွေးပြီးသပင်တွေထဲလက်လိုက်ကတပြင်းမောသာရှိုက်လိုက်မိရဲ့မုန်းခဲ့ပူတဲ့မိမတယောက်ကိုအပ်တာတစ်ခုနဲ့သူရက်ဆက်ခဲ့မိပြီလားဒီနေ့ထိသူ့လောရက်တွေတိုင်းဟာမှန်ကန်ခဲ့တယ်လို့ထင်ခဲ့သမျှအရာအလုံးပဂရိပြန်မဖြစ်နိုင်တော့မှန်းသိလိုက်တဲ့အချိန်ဟာအရာအလုံးနောက်ကျခဲ့လိမ့်ပြီ။သူကစိတ်နဲ့လိုမကန့်နိုင်တော့ပြီ။ဒရမ်ဘတ်ပေါ်ခနာကိုကိုရော်ရဲရဲထိုင်ရင်စိတ်ညစ်ညစ်နဲ့စလိတ်သာတလိပ်ပြီးတလိပ်ဖွာရှိုင်းလျက်။ညအလှေသာရောက်လာတဲ့သူတေးမပင်အိမ်မပြောခဲ့ပြီ။သူမျက်ဝန်းနေကျင်းမြောင်းသေးသေးကအတိတ်ကအဖြစ်ပျက်တွေခေါင်းထဲမှာအစီအရေပြန်ပေါ်လာတိုင်းညရဲ့အဝိုင်းသားနဲ့လှပရဲ့နှကန်းတွေကိုကွေးညွတ်အောင်ပြုံးပြီးသူ့ရှေ့ရလှဲ့ထွက်သွားတဲ့ညသာသွေးဆိုရဲ့မိန်းကလေးတူရဲ့နာကျင်ချင်းမျက်ဝန်းတွေကိုပြန်မြင်ပြီးတော့သူမျက်ဝန်းအိမ်နေအလိုလိုကျင်းများသွားရတယ်။ဒီနေ့တည်းမှာသူမအဖေများနာကျင်ခဲ့မယ်ဆိုတော့တွေးမိတာနဲ့သူတီးခဲ့ရမှာပဲ။သူကအဲ့လောက်နာကျင်ဖို့မရွေရခဲ့ပြီ။ဒါပေမဲ့သူကရက်စက်မှုအပေါင်းတရဖို့စောင့်ခဲ့လိမ့်ပြီ။အတည့်ရဲ့ဖြစ်ပျက်တည်းကနောက်ပြန်လဲလို့မရတော့အောင်ပင်အကြောင်းအရာများစွာကြံလျက်။အတားလေးနေကောင်းလာလိမ့်မှာညာသားစိတ်ချမ်းသာစွာပြုံးပျော်နိုင်ရတော့တယ်။အတားလေးနေကောင်းတဲ့အချိန်အားစပြီးအတားလေးကိုဘယ်သူနဲ့မှစိတ်ချစွာမထားနိုင်ခဲ့တော့ပြီ။ကြောင်းထိပ်ခေါ်လာကသူမမျက်စိအောင်မှသာထားခဲ့တော့တယ်။ညာသာညနေကြောင်းစီရင်အမနဲ့ခဏလိုက်ခဲ့ပါလား။ညနေစကားကြောင့်ညာသာပြောလိုက်ပြီးအရေးကြီးကိစ္စရှိလားမမ။အ
ထွေထူးတော့မရှိပါဘူးကွယ်မမအတားလေးကိုခဏခေါ်ထားခြင်းလို့ဩဒါမြမမနွေနေရဲ့အတားကိုခေါ်သွားလေညသားညစာအတွက်ချက်ပြုတ်ပြီးတော့မှမမအိမ်လာခဲ့မယ်ဒီလိုဆိုလည်းမဆိုးပါဘူးနွေနေတယောက်စပင်ပုတ်ထိုက်လေးနဲ့အတားလေးကိုပြုံးပြီးတော့ကြည်လိုက်မိရဲ့ဘလိုပဲဖြစ်နေပါစေဒီကလေးလေးကသူမတငယ်ချင်းနိုင်တူပြီးရဲ့ကိုပွားလေးပဲမဟုတ်ပါလားညနေ6နာရီလောက်ရွာနန်းလေးအတိုင်းအတားကိုပြန်ခေါ်ဖို့နွေနေရှိရအိမ်ဘက်ကိုညသားထွက်လာခဲ့တယ်ညသားအိမ်တဲလှမ်းဝင်လိုက်စဉ်အတားကိုထွေပွေကရေမောနေတဲ့နိုင်တူပြင်းကိုတွေ့လိုက်ရတာကြောင့်သူမမျက်ဝန်းနေကျင်းမြောက်သွားရတယ်နိုင်တူပြင်းဒီလူသွားချွတ်ချွတ်လေးနဲ့အောင်နှခမ်းလေးကိုဖိကိုက်ကသူမဒေါသတွေကအမြင့်ဆုံးဒီဂရီတို့အတားမိခင်ရဲ့ဒေါသအတန်းနဲ့ခေါ်လိုက်တဲ့အတန်းကြောင့်အတားကိုလေတသိမ့်သိမ့်တုံးကနိုင်ရင်ဝင်ကနေရုံးထွက်ပြီးမိခင်ဖြစ်သူထံညနာလေးကပြိုတော့မဲ့မိုးလို့တမီးကိုစိတ်တူတာရောအရှိမမထီမဲမြင်ပုံစံနဲ့ပခုံးတွမြနေရဲ့နှိုင်းဟိုဒေါသဖြစ်တာပါရောထွေးကဦးနှိုင်းတို့ပြင်ရှင်ဘာအချိုးချိုးရလဲထိုင်နေရကနေနှိုင်းသူမအရှိတလန်ချင်းတိုးလာပြီငါဘာလုပ်တယ်လို့မြင်ထင်တယ်ရှင်သူမဒေါသဖြစ်ရလို့နာကြောင့်ရင်းအဆုံးမှာနင်းချီမြင့်ချင်းနဲ့လိုက်ဖို့လျက်ဟဲညာသာရောက်နေပြီအင်ပေါ်ကနေကြပြကြပြင်းစင်းလာသူကနှွေနေပြင်မမနှွေနေညာသာအတောက်ကိုပြန်ခေါ်သွားတော့မယ်ဒီမှာမမနှွေနေအတွက်ဟင်းထည့်လာတာနွေနီကိုဟင်းကြိုက်လေးလှမ်းပေးအောင်ညာသားအတားလက်ကိုဆွဲပြီးလှမ်းထွက်မယ်ပြင်စင်ညာသားခြေလှမ်းတွေရှေ့ဆက်မသွားနိုင်လေးပဲရတန်သွားရတယ်။ရှင့်ညာသားရဲ့ဆူရဲ့မျက်ဝန်းနဲ့တည်းသူ့ထံရောက်လာကဒေါသတွေကပောက်ကွဲလူနီးနေပြီးနိုင်သူမလက်ကောက်ဝဲလေးကိုဖမ်းဆွဲလိုက်ပြီးမင်းနဲ့ငါစကားပြောဖို့လိုနေပြီဖဲ့ရှင်ကျမကိုလို့ကျမမှရှင်နဲ့ပြောစရာမရှိဘူးနွေနီအတားကိုခဏခေါ်ထားလိုက်စကားဆုံးမှာနိုင်ဆွဲခွေရကိုညာသားဒီဟောတော်ပါပါသွားရတယ်ချောင်းဝန်ကြီးအနောက်ဖက်တောအုပ်အဆက်အရောက်မှာတော့သူမကိုသူ့လှုပ်ပေးလိုက်လေရာရှင်ဘာလုပ်တာလဲဘာလို့ညာသားကိုအနိုင်ကျင့်စကလုံးတွေဆက်ပြောခွင့်မရလေရာသူမနှကန်လေးကိုသူ့ဖိကက်နှမ်းရှိုက်လိုက်မိရဲ့သူမသူ့လက်တွင်ကလှုပ်ဖို့ရှိသည်မအင်အားနဲ့ရုန်းကန်နေလေရာသူသူမကိုလှုပ်ပေးလိုက်တော့လက်ထွက်သွားတဲ့သူ့ပါမြင်ကပုထုသွားရတယ်ဒေါသမီးလျက်နေနဲ့ဝဝင်တောက်နေရဲ့သူ့မျက်ဝန်းတွေကသူမထံရောက်လာပြီးမင်းငောက်ရိုက်တယ်ပေါ့ညာသားနှကန်မလေးကိုမေ့ပြစ်လိုက်ပြီးရှင်တို့လူရရတာကျမလက်တောင်တနာတယ်လူရုပ်မှာမင်းဘာလဲအနာပေါ်ဒုကြသွားလို့လားမင်းတော်တော်များသားတွေမင်းနဲ့ငါရန်ဖြစ်ချင်တဲ့စိတ်မရှိဘူးလိုရင်ပဲပြောမယ်အတောက်ကိုငါလိုချင်တယ်ဘာရဲ့ညာသားသူ့စကားကြောင့်နာနာချင်းချင်းရီမောလိုက်ပြီးဘာအတွက်လိုချင်တာလဲဘာကြောင့်လိုချင်တာလဲငါလည်းဖားခင်တယောက်အနေနဲ့အတောက်ကိုပိုင်ဆိုင်ခွင့်ရှိတယ်တင်လိုက်လေလဲတင်လိုက်အဲ့ဒီနေရာမှာရှင်ကအတောက်အဖေပါလို့ပြောရအောင်အတောက်ပေါ်ရှင်တောင်းရင်ကြည့်ခဲ့ဘူးလို့လားလကအတ္တသမားအတ္တကိုဖျားထိုးကိုးကွယ်နေရတူမရှက်တန်းအတ္တဖေပါလို့ပြောနေရရှင့်အစားကျမရှက်တယ်ရှက်တာရေမရှက်တာရေဘေးခနာပဲတာအတ္တကိုငါလိုချင်တယ်မင်းမပေးလဲငါရအောင်ခေါ်ရမှာပဲအဲ့ဒီရအောင်ခေါ်တဲ့အထက်မှာမင်းလဲလိုက်ချင်လိုက်ခဲနိုင်တယ်မင်းကိုတောင်းပန်ပြီးခါရမယ့်ကောင်းနေတဲ့မှာတော့ငါမပါဘူးသူ့စကားကြောင့်ညာသားသူ့ကိုစူးစူးရဲရဲကြည့်လိုက်ပြီးကြောက်ွဲသွားတဲ့ဖန်ခွက်တစ်လုံးသာပြန်ဆက်လို့ရချင်ရမယ်ပျက်စီးသွားတဲ့ဘဝတစ်ခုဆုံးထင်းသွားတဲ့တိတ်ခါပုံပေးနာကျင်သွားတဲ့နှလုံးသားတစ်ခုကအကောင်းပကတိပြန်မဖြစ်နိုင်ဘူးဦးနှိုင်းတို့ပြင်ရှင်ခါရတောင်းမှန်တော့လေညာသားသွဲဆွဲမိမှအလိုမရှိဘူးစကားဆုံးမှာသူမသူ့ကိုကြောက်ခိုင်းမိလိုက်တယ်တိတ်ကြောက်စရာကောင်းလွန်လာတဲ့အတ္တသမားသူ့အတ္တကိုပင်ဖျားတဆူလို့ကိုးကွယ်နေတဲ့အတ္တသမားမုန်းနေမုန်းနေအယမ်းမုန်းနေညာသားဘဝအမြဲကန့်ဆိုးခဲ့တယ်အခုလည်းဘယ်ချိန်မှကန့်ကောင်းခြင်းတွေရှိလာပါမလဲတွေးမိလို့သူမရင်ထဲမှာနာကျင်လာရပြန်တယ်အကျဉ်းတရားတစ်စက်မှမရှိရဲ့လူမြတ်တာတရားခေါင်းမလွန်တဲ့လူဒီလိုလူမျိုးနဲ့ဆုံတွေ့ပေးခဲ့တဲ့ကံကြမ္မာကိုပင်သူမလွန်စွာမုံတိနေမိတော့တယ်အတောက်ကိုသူနဲ့မတွေ့နိုင်ဘို့ចောင်းကိုပင်သူမမခေါ်တော့ဘူးနွေနီကတော့သူမမှားတဲ့အကြောင်းတောင်းပန်သွားတယ်နွေနီရဲ့စေတနာကိုသူမနားလဲပေမဲ့သူမနဲ့သူကကြရာတလန်တန်တလန်မို့ဘလို့မှအဆင်ပြေမဲ့လက်မမြင်နိုင်ဘူးဒါကြောင့်သူမနေရာတဲတခုရှာဖို့ဆုံဖြတ်လိုက်မိရဲ့အထီးပင်နိုင်တရားအကြံထုတ်နေမိရဲ့ကိုမိမကိုအနိုင်ပိုင်းပြီးအတောင်ဘလိုနည်းနဲ့သူ့လက်ထဲရှောင်းခွန်နိုင်မလဲလို့တွေးရတာကပင်အတော်ဆက်ရိုက်နေမိရဲ့အတောင်ကသူ့သမီးဆိုရဲ့အသေးနဲ့အသေးမှပြုနိုင်ပေမဲ့အဲ့ဒီမိမကိုတော့ရေးရင်းများကြည့်မရပြီဒါကြောင့်ကလေးကိုဘလိုနည်းနဲ့ရောက်ရမယ်ဆိုတာကိုတွေးတော်မြဲတွေးတော်စေပင်ကျွန်တော်မြားသားတွင်နဲ့စကားခဏပြောချင်လို့ပါဆရာမကြီးအော်ဒေါက်တာနိုင်တူပြင်ခဏလေးနော်ခေါ်ပေးမယ်ဆရာမကြီးကလေးတယောက်ကိုမြားသားအခေါ်လွှတ်လိုက်တာကြောင့်မြားသားရောက်လာခဲ့တယ်ဟင်ဟုတ်လို့ညာသားသူ့ကိုတွေ့လိုက်ရလျော့အနေငယ်တွန်းဆုတ်သွားရတယ်။ရှင့်ရှင့်ဘာလာလောက်တာလဲ။ငါမင်းနဲ့စကားအေးစေးပြောချင်လို့ဆရာမကြီးစီခွန်းတောင်းထားပြီးပြီ။ကျွန်တော်ခေါ်သွားမယ်နော်ဆရာမကြီး။ဟုတ်ကဲ့ဒေါက်တာ။
nai tuma ana kala ka pyo lai da ga twa me shin madat da re so lu kwa sa the na ko amatan man sho lai khin ya pyan ma re so lai de tuma bwa phe chin cha ma tu lat tia lwe myaw nai me so a o twi yin shin mo ya bi lu shin ne niya de niya a ya nai tuma myan na o si si chi lai bi a ta de ko nga lu chin ne me ngwe blaw lu chin de mya da twi ba mya da do da re a tho the ko yauk twa ya le bi mya da thain chauk tha re a ti sait de lwe thwat twa ya re ke he ha di me ma tu pao yai lai da cha nya da o dro da phet swa ne sao twa lai le ya nya da khana ku le nyi bon bo phin thai ne le le cha twa ya re shin su ye de myan won a ji ri ne tu o ji ga tu ma pyo lai mi e alak ga lu lu at da ma shin o mong na the jama yon twa da shin lo lu myo ne naw ta kha ma twi pya si ne su taung ke me jama ta mi o ro shin ya yu bo ma chou sa ne te ya ra ma ya u nya da nyi bon bo ga ni tha bi yak ga pyo lai le ro ငါ့ကိုစိတ်လာမခေါ်နဲ့ငါဆိုရဲကောင်ကစိတ်ခေါ်တဲ့ကြောက်မဲ့ကောင်မဟုတ်ဘူးညာသားနှကန်းလေးကိုမင်းလိုက်ပြီးရှင့်ကိုကျမစိတ်ခေါ်တာမဟုတ်ဘူးတဲ့ပြောတာရှင့်ကိုကျမအယုံတလို့အရန်လဲမုန်းသွားပြီငါလဲမင်းနဲ့ထက်တူမင်းကိုမုန်းတယ်မင်းငါ့ကိုမုန်းတယ်ပြောလေငါပူကြိုက်လေပဲမုန်းနိုင်ပါစေရှင့်အသက်ရှင်နေသည်စကားဆုံးမှာညာသားသူ့ကိုကြောက်ခိုင်းလှည့်ထွက်ခဲ့တယ်အညာတာကင်းမဲ့တဲ့ယောက်ျားတစ်ယောက်နဲ့ဆုံခဲ့ဟာကျမဘဝအတွက်ကန့်ဆိုးခြင်းပဲကျမရှင်နဲ့ဘယ်တော့မှပြန်မဆုံပြရစေနဲ့ရှင်မရှိရဲ့နေရာတခုကကျမတို့သားမိအတွက်အေးချမ်းမှုတခုပဲနှုတ်ဆက်ခဲ့ပါတယ်ဦးနိုင်တို့ပြင်ဒီတခါ तू မမငိုတော့ပြီစိတ်သက်ကိုသက်ဘဝသက်ကိုတည်ဆောက်ဖို့ခြေလမ်းသစ်တွေနဲ့အရာရာကိုကြောခိုင်းတဲ့နိုင်နိုင်သူစီကန်းရှိအောင်အပြေးတစ်ပိုင်းရောက်လာသူကနွေနေပင်ဘာဖြစ်လာလဲနွေနေမရဲ့နိုင်စိတ်ပြတ်စွာရေရွတ်လိုက်ပြီးတော့နွေနေခဏမြအမောဖြစ်ရင်မြမြသားတို့သားမိဒီရွာထွက်သွားပြီဘာပြောလဲနိုင်ကြလိုက်ရတဲ့စကားကြောင့်အလိုလိုမတည့်ရပီးသားဖြစ်သွားရတယ်။နင်ဘာပြောလိုက်တယ်။ဟုတ်တယ်နိုင်။သူတို့သားမိကြောင်းထွက်စာတင်ပြီးမနက်ကအစောကြီးရွာထွက်သွားပြီ။ရနီစကားကိုစောင့်အောင်မင်းသူနားမထောင်နိုင်တော့ဘူး။သူခြေလန်းတို့ကသူမအိမ်လေးစီတို့။အိမ်လေးရှိရောက်တော့တောကတ်ထားတဲ့အိမ်လေးကအတင်းစီကျုံနေရဲ့။နိုင်ရင်လည်းတစုံတရာဆုံရှုံလိုက်ရတယ်လား။ခံစားလိုက်ရတယ်။မင်းဒီလိုလုပ်လို့မရဘူးလေ။မင်းဒီလိုငါအနာပြေးထွက်သွားလို့အရာရာပြီးသွားမှလားညသားတွေရဲ့။မင်းလုံးရတဲ့သူတယောက်တည်းအယူတယောက်ပမာအော်ဟစ်မိတန်းရင်ရေရွလိုက်မိအေသူမသိခဲ့လေရာကသူ့ရဲ့မသိစိတ်ကသူမကိုတီတခိုးတွေ့တာနေရာကိုပင်လေစိတ်ကထွက်တာနဲ့ညာသားတွေဆိုရဲမိမသားတို့ကိုလာကျိုးရဲ့အနှစ်ယောက်ကားကလေးတစ်စီးအောင်အစင်သိမ့်မင်းအနှစ်ယောက်ပိုးဖဲသားကောင်းဝင်လေးနဲ့လေစိတ်ကနေထွက်လာတဲ့သားမီးနှစ်ယောက်တဦးကအမသားတွေတဦးကအတာတကိုးပင်ခုနှစ်နှစ်အရွယ်သမီးလေးကိုသွားလျာခေါ်သွားတဲ့ညာသားအကျင့်အတိုင်းအခုလဲတရုတ်ပြည်ခေမှာသမီးကိုပါအပါခေါ်ခဲ့ခြင်းမင်းမေမေအတောင်းဒီတစ်ခေါက်ခီးကြရင်တော့ကားပေါ်ရောက်တာနဲ့စီချိုပြောနေတဲ့သမီးလေးကြောင့်ညာသာပြုံးလိုက်ပြီးသမီးကခီးထွက်ရတာပင်မန်းလို့လားအတောင်းမေမေရင်ဝင်နဲ့တိုးဝင်ဖတ်တွေ့လိုက်ပြီးမပင်မန်းမအောင်မေမေအတောင်းမေမေပင်မန်းနေရာကိုမကြည့်ရလို့ပါတတိလိမ်မာလို့နဲ့သမီးပားပြင်လေးကိုသူမမျက်နှာချင်းများစွာနဲ့နှမ်းရှက်လိုက်ပြီးမေမေဘဝမှာသမီးသာရှိနေပင်မန်းရလေပင်မန်းရချိုးနဲ့ပါရဲ့သမီးလေးရဲ့တစုံတယောက်ရဲ့သွေးသားတစုံတယောက်ကိုလွန်စွာမုန်းမေမေသူမရင်ကနေဖြစ်တည်လာတဲ့သမီးလေးကိုတော့ညနှိုးမွားစာချစ်ရတာကိုသူမဝန်ခံပါတယ်ဒီသမီးလေးသာရှိနေသူမအတွက်အရာရာပြည့်စုံနေပါပြီချစ်ရဖြောင်းပြောင်းချက်သာကောင်းလွန်သူလေးဘယ်စီပဲအရေးရောက်နေလဲနိုင်မသိနိုင်ပြီနေရာအနှံ့ရှာခဲ့ပေမဲ့ရှာမတွေ့နိုင်ခဲ့ပြီတကယ်ပါအနားမှာရှိနေစဉ်ကတံပိုးမထားတတ်ခဲ့သမျှတကယ်ဝေသွားပြီဆိုမှနှမျောမိပြန်ပါတယ်အခုချိန်သူမဘလို့နေမလဲအစစအရာရာအဆင်ပြေပါမလားတွေးမိပြန်တော့သူရင်နဲ့ဆွေမျိုးမှုတွေကဝင်ရောက်လာခဲ့ရပြန်ပါတယ်။သူဘဝတစ်စစ်ချိုးပြောင်းလဲစေခဲ့တဲ့အဲ့ဒီကောင်မလေးတူတူခါခါမုံမာရီလို့သူကြွေးကြော်ခဲ့တဲ့မြဒုတိယချိန်သူ့အနာခါပြေထွက်သွားမှပူလောင်ခြင်းဆွေဝေဒနာနဲ့အချစ်ဆိုရဲ့အရာကိုထွန်တွဲကခံစားလိုက်မိ诶။ဒါပေမဲ့လည်းသူ့အပြစ်တရားညပြလာတဲ့အပြစ်တွေဖြစ်နေလေတဲ့အခါထောက်တာ။အော်ဦးညုံမောင်ထိုင်လေ။သူရုံငန်းထဲဝင်လာတဲ့ဦးညုံမောင်ကိုနိုင်နေရပေးလိုက်တော့ဒီမှာမနှက်ပြန်ဒေါက်တာတွေးဆောင်ရမယ်ခိုင်ရှူဝါဆေးဝါးကုမ္ပဏီရစီယူအမျိုးသမီးဒေါ်မြသားတွေပါဟင်ဦးညုံမောင်ပေးလာတဲ့ဓာတ်ပုံကိုလှမ်းယူကြည့်လိုက်တော့သူ့ရင်ထဲကယထာခုံမောင်းသွားသလိုမျက်စံလာရတယ်။သူမမသူမအစ်စ်ပြီးပြောင်းနေသွားတယ်။ဟိုရင်အလိုနူးညံ့ခြင်းမျိုးသူမထံမတွေ့ရတော့ကသူ့အတွက်အရင်အချိန်တွေနှမျောမိသလိုပဲ။မင်းဟာကိုယ့်ကိုခြေရာကြောက်ခဲ့မှာတော့ကိုကမင်းရှိရဲ့ရက်ကိုလာရမှာပေါ့။သူ့နှကန်းကိုတွန့်ယုံပြုံးရင်ရီလွင်းလွင်းလေးပြုံးလိုက်မိရဲ့။ညနေခင်းအလားပါတွေကိုမြသားတယောက်ခြံထဲလေးညင်းခံရင်တဝါကြီးခံစားနေမိရဲ့အဲ့ဒီအချိန်ဟိန်းစစ်သူမအနာရောက်လာကအ
ဘလို့လဲအလုပ်ကိစ္စတွေအဆင်ပြေခဲ့ရလားဟဲ့ကိုကိုဟိန်းစစ်ဘယ်ကနေဘလို့ဟိန်းစစ်ပြုံးလိုက်ပြီးဘယ်အားမှဘလို့မဟုတ်ဘူးကိုညမလေးပြန်ရောက်နေပြီလို့တီတီမာလာဖုန်းဆက်ပြောလို့လာခဲ့တာမိလေးအတွက်တောင်ကိုကိုအသေးရွယ်ခဲ့သေးတယ်ဆိုင်ရအောင်ညမလေးတရုတ်ပြည်ခေးထွက်နေရောကိုကိုကျိုင်းနံပါတ်ကိုအလုပ်ကိစ္စနဲ့ရောက်သွားသေးတယ်အင်းလေးရောက်တာနဲ့ညမလေးအတွက်အင်းလေးဒေသအတွက်ခြေတယ်လေးလည်းဝယ်ခဲ့သေးတယ်ကိုကိုရဲ့ညမလေးအတွက်ဒါကြီးမလိုပါဘူးညာသားကိုကိုကြည့်ပြီးဆိုမိလို့တော့ကိုကိုကသူမကိုပြုံးပြပြီးကိုကိုကညမလေးကိုကိုညမလေးလိုချစ်လို့ခင်လို့ဝယ်ပေးရပါကိုကိုစေတနာမြတ်တာကြီးကအဖြူတဲ့တက်တက်ပါညာသားရဲ့ညာသားယုံမာရဲ့ကိုကိုညာသားဘဝတစ်စချိုးပြောင်းလဲခဲ့တယ်မှာမွေးစားမိပါရဲ့အကြောင်းပဲညာသားတို့တာမင်းနှစ်ယောက်သူနဲ့ဝေးရပြေထွက်ခဲ့စဉ်အမတ်မတင်တွေ့ဆုံကူညီပေးခဲ့ဖို့တဲ့ဦးမင်းပိုင်ဒေါ်ခိုင်မာလာတို့ကသူမကိုတမီးအရင်ဖြစ်မွေးစားခဲ့တယ်အဲ့ချိန်အစားပြီးသူမဟာအရင်တုန်းကညသားတွေဘွားကိုမေ့ဖြစ်ပြီးခြေလန်တစ်တွေနဲ့တထေသမီးညသားတွေဘွားကိုပြန်လည်စတင်ခဲ့တယ်။ဟိစင်ဟာဒေါ်ခိုင်မာလာရဲ့တူအရင်ဖြစ်တယ်လို့သူမလေးစားရတဲ့သူတရားဖြစ်ခဲ့တယ်။သူမကိုညီမလေးတယောက်တို့စောင့်ရှောက်ရင်းသူမအရှေ့ကအမြဲလိုလိုကာကွယ်ပေးခဲ့ဘူးသူမင်း။နိုင်စိတ်ဆန္ဒတွေစောနေရတယ်။ညသားနဲ့ပြန်လည်တွေ့ရမှာမို့သူ့ရင်ထဲကတထေထေခုန်နေမိရဲ့အထီးပင်။ပြန်လည်တွေ့ဆုံတဲ့အခါညသားဘက်ကသူ့ကိုတွန့်ပြန်လာမယ်တွန့်ပြန်မှုကိုမမျှော်လင့်ရဲပေမဲ့မျှော်လင့်မိနေပါသေးတယ်။မင်္ဂလာပါဦးနှိုင်းတို့ပြင်သူ့ရှိမျက်နှာချင်းဆိုင်မှာဝင်ထိုင်လာသူကပျောက်ဆုံးနေတဲ့သူ့ရင်ထဲကသူမသူ့ရှာနေတဲ့သူမမင်းညာသားတွေဟုတ်ပါရဲ့နော်ညာသားသူမရှိမှာတန်တော်ကြီးကမေးလာရင်နှိုင်းကိုမချီပြုံပြုံကကြည့်လိုက်ပြီးဟုတ်တာပေါ့ရှင်တိတ်မုံမာရယ်ဆိုရဲ့ညာသားတွေလေဒါပေမဲ့လွန်ခဲ့တဲ့နှစ်နှစ်ကညာသားတွေကတည်ဆုံပြီးသွားပြီအခုရှင်အရှိမှာရှိနေတဲ့ညာသားတွေဟာဦးမင်းပိုင်ဒေါ်ခိုင်မာလာတို့ရဲ့မွေးစားသမီးညာသားတွေမဟုတ်သေးပါဘူးကွာနိုင်မချစ်မရဲ့ရေရွလိုက်ပြီးတော့ဘာမှမဟုတ်တာလဲရှင့်ကိုဒီနေရာမှာလာတွေ့ပြီးလက်ခံစကားပြောရဲဆိုတာကိုဟင်းစစ်မျက်နှာကြောင့်ပြီးတော့အလုပ်ကိစ္စတခြားကိစ္စပြောမယ်ဆိုရင်ကျွန်မမှရှင်နဲ့ဆက်ပြောကြာမရှိဘူးစကားဆုံးမှာနေကမျက်မှန်အနှံ့ရောင်လေးကိုကောက်တက်ကထထွက်မယ်ပြင်စင်နိုင်သူမလက်ကိုလှမ်းဆွဲလိုက်တာကြောင့်သူမမျက်ဝန်းအကြည့်တွေကစူးစူးရဲရဲသူ့စီရောက်လာကအဲ့လက်ကဘာလုပ်တာလဲအားကုန်လွှဲရိုက်လိုက်တဲ့မြားသားလက်ကနိုင်ပါပြင်ပေါ်တော့မှတ်ထားညာသားတွေဆိုရင်မိမအောင်ကိုထီလျောက်ကျူးလွန်ဖို့တွင်ဒီထက်ပိုပြီးပြန်တုံ့ပြန်ရလိမ့်မယ်။သူတန်တော်သူမအောင်ကြည်နေမိရဲ့။တကယ်ပါနှစ်နှစ်အတွင်းသူမအရာရာပြောင်းလဲသွားခဲ့လိမ့်ပြီ။ဟိုရခင်ကမြမဆန်းဆန်းစက်တီရှိစွာလှပါတဲ့သူမကအခုတော့အနောက်တိုင်းဆန်းဆန်းဝစ်စားစင်မှုနဲ့ဆန်နေရှိတွေပင်ခါးလဲလောက်သာရှိတော့တယ်။ဟိုရင်ကပားပြင်ပေါ်နေရာယူထားတဲ့တနခါးတွေစားအခုတော့မိတ်ကက်တွေနေရာယူထားလိမ့်ပြီ။သူမအကြည့်ရဟိုရင်ကလိုနူးညံ့ခြင်းမရှိတော့လိမ့်ပဲ။ဆူရခက်တန်နဲ့အကြည့်တရသူမမြဝအိမ်မှာအပြည့်နေရယူလျက်အော်တံပိုးရှိရဲ့ပန်းတော်ဝင်ကိုဆုံးရှုံးခဲ့မိပြီးတော့မှသူနှမျောမိခဲ့ပြန်ပါတယ်တံပိုးဆိုတာထားတတ်တဲ့သူနဲ့တွေ့မှတံပိုးမြင့်မှန်သူကောင်းကောင်းနားလည်နိုင်ရပါပြီညာသားမတွေ့ကျင်တဲ့သူကိုပြန်တွေ့ရတာကညာသားအတွက်အစိမ်းအနှောင့်အယှက်ဖြစ်စေခဲ့တယ်ပျော်ညံ့ညံ့ညာသားတွေဆိုရဲ့မိမတယောက်ဘဝကိုညာသားအတက်နိုင်ဆုံးမိပစ်ခဲ့တယ်ညာသားဘဝမှာသမီးတယောက်လက်ကိုဆွဲပြီးမိခင်ကောင်တယောက်ပြီးသားခြင်းခဲ့တယ်ဒါကြောင့်လေညာသားနှလုံးသားချစ်ချင်းတွေအားလုံးသမီးကိုပုံအောင်ပေးခဲ့ခြင်းပါသမီးရေညီလေးကြောင်းဖို့ရမယ်မဟုတ်လားအတားလက်ကလေးဆွဲကအင်ပြန်ထွက်လာသူကဒေါ်ခိုင်မာလာပဲညာသားမမေ့စကားကြောင့်ပြောလိုက်ပြီဟုတ်တယ်မမေ့ပြီးရင်ညာသားကုမ္ပဏီတက်သွားတော့မယ်နေလေဟင်းစစ်သမီးစီလာမယ်ထင်တယ်ကိုကိုဟင်းစစ်လာမမေ့ဟုတ်တယ်သမီးရေဟိုတခါဒေါက်တာနှိုင်းတူပြင်းနဲ့သမီးနဲ့တွေ့တဲ့ကိစ္စကိုဆွေးနွေးချင်လို့တဲ့မမေ့ကိုပြောတယ်နိုင်တူပြင်းတဲ့ကိစ္စဆိုတမိမဆွေးနွေးကြမရှိဘူးမမေတမိသူနဲ့အလုပ်တွဲမလုပ်နိုင်ဘူးဒါတော့တမိသဘောပါတမိစိတ်ဆန္ဒမှပါပဲမမေတို့ကအတင်းကျပ်သူနဲ့လက်တွဲပြီးတော့လုပ်ငန်းလုပ်ဖို့မတိုက်တွန်းပါဘူးတမိကိုနဲ့တမိညှိလိုက်ပေါ့ဟုတ်ကဲ့မမေဒါဆိုညာသားသွားမယ်နော်ညာသားမမေကိုနှုတ်ဆက်ကတမိနဲ့အတူထွက်ခဲ့တယ်ညာသားရဲ့နေ့စဉ်ပုံမှန်အလုပ်တစ်ခုကတမိကိုကြောင်းပို့ပြီးလုပ်ငန်းခွင်ဝင်တက်တာကနေ့စဉ်အလုပ်ပင်တငယ်ချင်းဖြစ်သူနိုင်နိုင်ရဲ့မွေးနေ့ဝယ်မှုမဖြစ်မနေပွဲတက်ခရရပေမဲ့နှိုင်းစိတ်တဲ့ရှင်ပြမှုမရှိပေ။နှိုင်းဖြစ်ကပါတီဝဲမရောက်ဖြစ်မတက်ဖြစ်ဒီမှာနှစ်နေများရှိခဲ့လေးပြီ။ညာသားကိုရှာနေရတောက်လျှောက်စိတ်နဲ့လိုမကတ်သလိုသူ့ဘဝကဘာတစ်ခုမှအတိတ်ပဲမရှိသလိုခံစားခဲ့ရတယ်။ရောင်စုံမရောက်နေတဲ့အလောက်ပေါင်းစုံကလူတချို့စုပေါင်းမျိုးထူးပြောပါကြတဲ့ပါတီလိုပွဲမျိုးသူ့ဘဝမကြဒီမှာကြာခဲ့လေးပြီ။နှိုင်းမတွေ့ရကြပြီနော်။သူ့ကိုလာရောက်နှုတ်ဆက်သူကြည့်ပြီးတော့မူရ။တရုတ်ပြက်ဖော်လော်ဝစ်စားစီရင်ပုံနဲ့သူ့ပခုံးကိုကိုင်ကဝိုင်ခွက်ကိုမော့တောင်းရင်ချွဲနေသူကအမူရတချင်ကသူချစ်မြတ်နိုးခဲ့ရတဲ့မိမဆိုပေမဲ့အခုချိန်မှာသူနဲ့လာလာမြမသက်ဆိုင်တော့ပဲ
Di mana ha, yang saya sasa sebagai kang dulu, tu nolong na ada dia. Pian tan ni, sekarang long tu cium ni, ni saya kaya tu be. Muiya, mien long ni bawa, lu ye cium ni sanjeng ni dulu be. Pasir lekwa, muiya kau nene lau, naik ulu ni ya. Tui long song long, kena naik mien lau, tua hiji biyo, luan pi biasa. Naik nak kau ni mien lai be. Luan ni suah belum yule, mien piao ke dulu, ngah inang biat tak kula, ngah lu yau jane, mien lapa tada, mien tu ane nawari. Mr. Jolie is ni to Muya. Oh, naya le kwa. Dzain thane sakai ma pyo ba ne. Muya nai o che lo chi za ka ya le kwa. No? No? Nakhan su a tu la chwe ni tu a Muya. Tu sai ai so a baby o chi mi yo. Tu o yun sha ai pon san ne chi ni ye nya da o twei lan ya de. Koko hin se. Lue ga no. Koko ko yin che tei mu ye lu tia lo tat mat tha bi. Lu mye kwe ma a chin pya sai de cha sa ni ya ro. Ato yau so lo na no. Nya da tu cha ya li a ta min pyo lai che mi. ตัวมาสก้าจ้าจะไปกับนายกูดูดิชูกว่าจีนี่จ้าเลยตัวเล่ติงเงี้ยมูเน่ใช้ใส่เดียวกันละกันนี่อาการนี่หงุดหงิดเรื่อยๆต่อจีเน่ทีท่าจ้าตู้ชิลันี่อ่ะปาร์ตี้เวเน่เวียดูพอวันนี้ก็ยกเชื่อมาหูนี่เกล้ารอสุยานาเร่เจเจนารีพี่คุยไม่ยากเกิดรู้ปัตมาโซมีมีอันนู้นเชื่อมีเอ๋มีมาเจ้าอีเอชัยเดียวใช้ตัวนายเดียสักคนดูชัวนายยินเนี่ยมาดีกันเนี่ยทีแต่มูสเวนี่ตัวเป็นยาตาเซงอ่ะทั้งตัวพี่เอเชื่อมามูยาเถอะจุดยาเจ
Oh, tahu tak sih? Siapa kau sebenarnya kau mesti ya? Awak siapa? Papiola itu muiya. Nai awak jangan mimi lagi tu. Muiya nak kau niu mimi lagi. Cuma biola yuyu liba. Seno ina biar tak kula ku. Cuma letak siapa? Cuma mah letak yang mesti sih bi dua bi. Seno cuma dulu dulu lah. Jangan senja bo. Nai muiya o dah jawab sih bi. Muiya kau papiola itu. Seno naja luar tu aro mahu bau no. Mimi biola kau cedek so. Cedek so ye kau siapa? Seno yau jamu letak pula malu lah. Cedek so lah, apa yang asal yang ni ba? Acik kau cuci kau ni pula malu lah. Biar Mr. Jolly ni letak lagi dah. Cuma bawa aku senta sahaja miasa. Kau mesti mah mami. Senso elu ni letak lagi. Pemah cuma tu ajar bukti lama le. Senza bo. Lusurah kau sen kau di mah tengah jam bo. Sekarang pemir ni ni tu bawa aku ya cari dek. Air mima. Pasal tu si tapi yang kini esok tu dua miah bi. Tu malu bongjau. Nada si dekah jaga le. Apa koro pemir tu je tu dua syasya. Nada ni hece dua ni aku dua jenoh. Tu ini mah kaya kasua bi. Nada dia malu cene lor kuku. Kuku hece ye piang piang na cahmu jau. Dua aje nado pemir ku dua song sekarang piu aja mari. Lor kesa suni bi. Tu malu pemir me piu. Mana hece apa ille. Tu siapa jalan yang sekarang jau. Nada nak kembali untuk yang pion lagi. Seni tersayang mereka di mereka. Tersayang di pihak si, mesti tersayang di pihak si. Mereka pion mengeli dia mahu bersuara di sini. Pion yang urus suara, yang ini siapa ni lola? Jadi awak kau tidak ada kuda. Asyik dia awak tempoh tata pula, tidak ada mahal. Ubema seni lupa. Lupa lema asyik masih pihak si naik pihak ni ama. Okulisan siapa kau na? Tu sesi je, tu mami nari mereka pion lagi mio. Tu mian apa dah ya bi? Mereka itu lama hobi, awak juga yuda dah. Pada ini apa senti yuda jahal, unai tu bi. Lepas putih juga tapi dah memang dia ni yuda barai solo. Baik, kerana banyak mah mewuda lah. Mengapa kau masuk kah ni? Oh, nada tu bukan kapuan di lampu lagi. Siapa tengah tu kulup ni amia, tengok yang dah siapa. Tetapi ah mengli dia, soga biasa kiri biasa terasa no. Dah apa balik ba, unai tu bi. Tumah sekali ya, mama liro, tu tapi aku saya lagi. Tahu mana mari, kau dekai mak ke mari. Tahu mana naji ya, cuma kan sahaja dulu, saya juga mahu. Aku cuma, saya tu cakap tahu mana naji na, cuma saya mima, nak melu si macam ni. Sekarang semua tumah letak lagi lagi. Nada ini malu, biasa nunai sekali lagi, biasa yang lagi bimu, nana bawa jinak mu api bi. Naya mada ni ama nguji jangan kaya re. Naya sedih deh ma, kan biasa api. Di mengli, dalam luar mengli, gua piang lu piang mai piang dia, tua gua masih dia manau, mau tang piang ni dia. Di mema gua tengah luar masih jauh je, mahu ye tu demi le, betul api kaya ramai. Demi, demi, eh nasau kau mai piang no, jenai ma nanya lahir, lini jauh ya dah, tu bukai demi le, aku cint piang tu ye, belok bongsan le piang ni mulai lu, tu mero, demi o tu teri yang ni ye, aku cint langsung demi le, jauh ya yang ni apa. Teriak lagi dah demi liye. Kau kau hece,
ဘာကိစ္စရှိလို့လဲကွန်မြူနတီလိုက်လာတာဟိန်းစေရုံငယ်ထဲဝင်လာတဲ့ညာသားမေးလိုက်ခြင်းပဲဟိန်းစေညာသားရှေ့မှာဝင်ထိုင်လိုက်ပြီဒေါက်တာနိုင်တူပြင်းနဲ့အတူတွဲလုပ်မဲ့လုပ်ငန်း project တည်ဆောက်မဲ့နေရာသွားကြည့်ရမယ်အဲ့ဒါကိုမအားလို့ညာသားကိုအကူအညီလာတောင်းတာညာသားတပြင်းကိုရှိုင်းလိုက်ပြီအမှန်တိုင်းပြောရရင်နိုင်တူပြင်းနဲ့တွဲပြီးတော့အလုံးမလုံးချင်ဘူးဒီလူမျက်နှာကိုမတွေ့ကြမမြင်ကြတော့ညာသားမုန်းနေကိုသဘောပေါက်ပါတယ်ဒါပေမဲ့ညီမလေးရဲ့အလုံးနဲ့လူမှုရေးခွဲခြားတတ်ပါစေဒါကိုစေတနာနဲ့ပြောတာပါကိုညီမလေးလို့သဘောထားချက်လို့ပါညာသားသဘောပေါက်ပါတယ်ဒါပေမဲ့မလုံနဲ့မန်လေးသွားဖို့ကိစ္စကိုစီစဉ်လိုက်တော့မယ်လုပ်ငန်းကိစ္စသာကောင်းနေထဲတာဟုတ်ပြီလားဟုတ်ကဲ့ပါကိုကိုညာသားမငင်းတာအကြောင်းကောင်းငင်းလဲရတယ်အမှန်တကယ်ဒီလူ့အမုန်းနဲ့အမုန်းနေရရိုးရင်းချင်းစီအထိပင်စီစဉ်စိတ်ဝင်လျက်သမီးမိမိခီးသွားရင်လေးလေးမမနေနော်အတာမိခင်ကိုပြန်တိုင်းဖက်ပြီးအတာမိမိသမီးပါမိမိစကားနားထောင်မှာပါမိမိရဲ့အတာအတွက်စိတ်မပူနဲ့နော်အတာကမိမိအတွက်ပဲစိတ်ပူတာချစ်သမီးလေးရဲ့ပားပြေကိုနမ်းရှာလိုက်ပြီးမိမိကိုစိုးရင်ရရလို့မိမိကခလေးမမဟုတ်တာမိမိကခလေးမဟုတ်ပေမဲ့မိမိကအယံလာတော့အတာစိတ်မချရလေသမီးရဲ့အမေတခုသမီးတခုဘွားမှာယက်တိနေရတဲ့သူမတို့တာမီဘွားကလှပခဲ့ခြင်းမရှိခဲ့ပေသမီးတယောက်လက်ဆွဲပြီးတန်တန်းနဲ့လောကဒဏ်ကိုရေဆိုင်ဖျက်ကျော်ခဲ့ရတဲ့သူမဘဝမှာဘယ်ပူရိသားယောက်ျားကိုမှအထင်မကြီးတတ်တော့ပေနိုင်တို့ပြင်တယောက်နဲ့ပင်သူမယောက်ျားတွေကိုစိတ်နာတက်ခဲ့လိပြီဒီညတော့ဒီဟိုတယ်မှာပဲတဲကြတာပေါ့အခန်းကလည်းတခန်းနဲ့ရတော့တယ်ဆိုတော့မင်းအဆင်ပြေပါမလားနိုင်စကားကြောင့်ညာသားနှက်ခန်းကိုမေးလိုက်ပြီကျမအနေနဲ့တော့လူကြီးမင်းကလူကြီးလူကောင်ပေးသားမယ်လို့ထင်ပါတယ်မန္တလေးကိုရောက်နေတော့ညာအချိန်မတော်ဖြစ်နေလိပြီနေဆက်ရတဲခိုရရှောက်ခွေလိတော့ဟိုတယ်တော့တွေ့ပါတယ်ဒါပေမဲ့အခန်းအလုံးကလူပြည့်နေရမို့ကြက်ရှိနေတဲ့အခန်းကတခန်းသာရှိတော့တယ်ညာသားအိုးဘာလုပ်တာလဲဖေးစမ်းပါညာသားပခုံးကိုဆုပ်ကိုင်းလာတဲ့သူ့လက်တွေကိုညာသားပုတ်ထုတ်ပြီးစူစူရဲရဲသူ့ကိုကြည့်လိုက်တော့မင်းကအစိမ့်ရှိရဲ့မှုဆွဲပုံစံနဲ့အမောက်ထောင်ပြနေရလားညာသားတွေနိုင်အမေကြောင့်ညာသားနှက်ခန့်ကိုမင်းလိုက်ပြီးဒါတော့ရှစ်ထင်းညင်းတို့ထင်းနိုင်တဲ့ဦးနိုင်တို့ပြင်မင်းနဲ့ငါဖေးအတိုင်းထားတည်ဖြစ်ခဲ့ကြလဲဆိုတာမင်းအကောင်ငါပြောလိုက်ရင်မင်းဘာဖြစ်သွားမယ်ထင်လဲပြောလိုက်လေညာသားတွေဆိုရမင်းမရင်မခုန်တတ်တော့နိုင်နှက်ခန့်ကိုတွွင့်ုံမဲလိုက်ပြီးမင်းငါတနာလို့လှုပ်ပေးထားကိုသိမ့်မှန်တက်မနေနဲ့နိုင်တူဘီရင်ဆိုရဲ့ကောင်ကဘယ်မိမအုံမှာအောက်ကျိုးခံတတဲ့ကောင်မျိုးမဟုတ်ဘူးဆိုတာသဘောပေါက်အခုချိန်ဒီခန်းထဲမှာမင်းနဲ့ငါနှစ်ယောက်ထဲနော်မင်းငါဘာပဲလုပ်လို့ရရဲဆိုတာသဘောပေါက်သူ့စကားကြောင့်ညာသားသူ့မျက်နှာကိုရွှန်ရှာပွဲကြည့်လိုက်ပြီးရွေးရုံမှာလူအသိမရှိရဲ့လူလူအတ္တသမားရှင်လှုပ်ချင်တယ်လို့ရအောင်ညာသားတွေဆိုရဲ့မိမရောရင်ခံနေမယ်လို့ရှင်းထင်နေရလားမင်းကဘာလုပ်နိုင်မှာမဟုတ်လို့လေ။လာစမ်း။ညာသားခဏကိုကိုအကြံမတန်ဆွဲလိုက်သူကနိုင်မင်း။ရှင့်ရှင့်လူရုံမှာဖဲလွတ်ကြမအောင်။ငါကမင်းသူများနောက်ပါသွားမှာဒီတိုင်းထိုင်ကြည့်နေရမှာလား။ပြော။ရှင့်ဖဲစမ်းမရုံမှာနဲ့။ညာသားသူ့လက်ထရာလေးရုံးကရင်လက်ကခေါင်းကစရိုးဆွဲနှုတ်လိုက်တယ်။အာညာသားနိုင်နာကျင်သွားရဲ့ဘိုက်ကိုကြည့်တော့သူ့ရဲ့စီကြလာကိုတွေ့လိုက်ရတယ်။သူ့ဘိုက်ကိုညာသားစရိုးနဲ့ထိုးလိုက်ခြင်းပဲ။မင်းငေါ့တကယ်လို့တယ်။ညာသားဖျော်ပြဲဖြစ်နေတဲ့အနေထားကနေကြုံထားလိုက်ပြီလူရုံမှာရှင်းလို့လူကလောကကြီးမှာရှိနေရဆန့်ကုန်နေမြေလေးရဲ့အလကားလူအပ်တာသမားညာသားတွေကိုဒီပုံစံအတိအချို့ချို့ဟာဒီတစ်ခါနောက်ဆုံးဖြစ်ပါစေနောက်တစ်ခါဆိုဘသူမျက်နာမှာထောက်ထားမှာမဟုတ်ဘူးရှင့်ကိုမတည်မှုနဲ့ထောင်ချပြစ်မယ်စကားဆုံးမှာသူမစလင်းဘက်အိတ်ကိုကောက်ယူကအခန်းထဲကထွက်လာခဲ့တယ်နိုင်မှာတော့ပြောစရာစကားမရှိတော့အောင်စွန့်ဟသွားခဲ့တယ်တစ်ဆက်တည်းသူ့အမတခုထပ်ပြီးတော့ကျွလွန်လိုက်မိရဲ့စွာကိုနားနေကခေါင်းငိုက်ဆိုင်ကျင်းရခဲ့ရတယ်။ညာသားညာရင်းချင်းမင်းဟိတ်စစ်ကိုဖုံးဆက်ပြီးနီးစက်ရဟိုတယ်တစ်ခုရှာခိုင်းကပြောင်းရွှေ့ခဲ့တယ်။ကြက်တီမရှိရလို့ညာသားတွေဆွဲမိမအောင်အညာလွယ်လွန်းသူများမှတ်နေလားမသိ။တစ်ခါသာဘဝအနာခံမင်းနောက်တစ်ခါမရပေ။လူတယောက်အရှိမတစ်ခါသာအရှုံးပေးမင်းနောက်တစ်ခါဆိုတာမရှိစေရ။ဟိုရင်ကလို့ခန့်ညံ့ခတ်ပြော့ပြော့မိမလို့ထင်နေရကနိုင်တူပြီးရဲ့အမပဲ။ညာသားဘဝမှာတော့တရားဟုံးတွေအတွက်ဆက်စုပ်ရွှန်ရှာမိသူနိုင်တူပြန်ကိုဟိုရင်ကထက်ပူပင်မုံတီနာကြီးမိလျက်ညာသားညာရင်းချင်းပင်ဟိစက်ကိုဖုံးဆက်ပြီးနေဆက်ရဟိုတယ်တစ်ခုရှာခိုင်းကပြောင်းရွှေ့ခဲ့တယ်။ကြက်တီမရှိရလို့ညာသားတွေဆိုရဲမိမအောင်အညာလွယ်လွန်းနေလို့များမှတ်နေလားမသိ။တစ်ခါသာဘဝအနာခံမင်းနောက်တစ်ခါမရပြီ။လူတယောက်အရှိမတစ်ခါသာအရှုံးပေးမင်းနောက်တစ်ခါဆိုတာမရှိစေရ။ဟိုရင်ကလို့ခက်ညံ့ညံ့ခက်ပြပြမိမလို့ထင်နေရကိုကနိုင်တူပင်ရဲ့အမပဲ။ညာသားဘဝမှာတော့တရားဟောင်းတွေအတွက်ဆက်စုပ်ရွှန်ရှာမိသူနိုင်တူပင်ကိုဟိုရင်ကားထက်ပူပင်မုန်တီးနာကြီးမိလျက်ညာသားထွက်သွားကြတဲ့အနိုင်တယောက်ကြောက်ရွံ့တယောက်လာမလုံမရှက်ထိုင်ငင်းနေမိရဲ့ဘိုက်ကတရားကိုပင်သူတတိမရကြီး
သူ့မမကြီးရဲ့အမအတွက်နောင်တဆိုရဲ့စကလုံးကပြည့်စုံမှုပေးဖို့ခက်ခဲမိရဲ့။အာဖိုက်ကအနေငယ်နာကျင်လာကြောင့်နာကျင်မှုကိုတတိယကစုပ်တက်လိုက်မိရဲ့။တရားကသိမနဲ့ပင်မဲ့အတော်တော့ခံစားရတယ်။ရက်ဆက်တယ်လို့တော့မပြောလို့တော့ပဲ။ကိုကအစာပေါင်းများစွာရက်ဆက်ခဲ့မိရဲ့မဟုတ်ပါလား။သူ့မကိုမျက်ရည်ပေါက်ကျင်းငယ်ကြတဲ့အထိစကလုံးများစွာနဲ့ရက်ဆက်ခဲ့ဘူးတလို့သူ့မကိုဆိုင်ရင်ကနေကိုလေးလက်ဝန်းနဲ့နှင်ချခဲ့တာကသူ့အတွက်ကြီးလေးလားတဲ့ပြစ်မှုတွေပင်အခုဒီချိန်လေသူ့မကိုအာဓမကြံစီမိပြန်နေပြန်တွေးကြည့်ရင်ဟိုးအစကလေးကသူကအမပေါင်းများစွာကိုကျွလုံမိခဲ့တယ်အခုချိန်မှာတောင်းပန်ဖို့စကလုံးပင်ရှာမရအောင်ပင်နိုင်တယောက်ညာသားမျက်နှာကိုရဲရဲမကြည့်ရအောင်အထိဖြစ်ရတယ်ညာသားကတော့သူ့ကိုရှိတယ်လို့ပင်မထင်လုပ်ငန်းကိစ္စပြရနဲ့သူနဲ့အတူမပြန်နိုင်ကြအောင်အပြတ်ညင်းနေတော့တယ်အဲ့ဒီကမှသူပြပြတလေညာသားညာကိစ္စအတွက်တကယ်မယူရပါဘူးတကယ်တောင်းပန်ပါတယ်အမားလို့ပြီးတော့မှဘွားတေးလာမလို့နဲ့ညသားသွေးဆွေမိမမခွင့်လွှတ်တတ်တဲ့နှလုံးသားမပါဘူးကိုတကယ်တောင်းပန်ပါတယ်မယူရပါဘူးညသားနှကန်းတွေကိုမင်းလိုက်ပြီးမယူရခဲ့လို့ပဲနော်ကျမဘွားတခုလုံးဆုတ်ပြတ်တတ်သွားပြီးရကြမရှိဖြစ်ခဲ့ရဘူးတောင်းပန်တဲ့ဆွေစကားနဲ့ကျမကြည်ပေးရမှာလားရှင်ပြောကြည့်စမ်းကျမနေရာမှာရှင်အမရှင်ညီမသားဆိုရင်ရှင်ဘယ်လိုခံစားရမလဲပြောကြည့်စမ်းပါကျမပြောရင်အလိုက်မတည့်ရဲ့မျက်ရည်တွေကပါပြစ်မော်စီးကျလာရတယ်မငိုပါဘူးတင်းထားသမျှဒီတစ်ချိန်တော့လွတ်လပ်စွာမျက်ရည်တွေကိုစီစဉ်ခွင့်ပြုလိုက်မိလေပြီအချိန်နေအများကြီးကျမဘဝမှာရှင်လင်းနဲ့တည်ခဲ့ရတယ်ရှင်အေးလူလူနေနိုင်နေရဲ့အချိန်မှာကျမတော့ပဝင်းကျင်ဟာလက်ညှိုးထုမှုကဲ့ရဲ့မှုဘလောက်ခါးစည်းခံခဲ့ရတယ်ရှင်သိရဲ့လားကျမဘဝမှာကျမအမှားမလုပ်ဖယ်ကျမပဲဒုက္ခတွေရင်စည်းခံခဲ့ရတန်ရဲ့လားဦးနိုင်တို့ပြင်ရှင်ကိုယ်တိုင်ရှင်သေးသားတော်အတိမတ်မပြုပဲရှင်ကိုယ်တိုင်အိမ်ပေါ်ကနှင်ချခဲ့ရတယ်ကျမပြန်တွေးမိတိုင်းအသေးနာတယ်ကျမဘဝမှာရှင့်လို့လို့ကြောင့်တခါပဲခံစားပါရစေ။နောက်တခါတော့မခံစားပါရစေနဲ့။ခံစားတတ်တဲ့နှလုံးသားမရှိတော့လို့ပါ။သူမပြောသမျှတွေ့တွေ့လေးသူနာထောင်နေမိရဲ့။ကျမရှင်နဲ့ပြန်မဆုံဖြစ်ရင်သိကောင်းပါပဲ။အခုတော့ရှင်နဲ့ပြန်ဆုံတာကျမအတွက်ငရဲပဲ။နှိုင်းမြသားရှိဒူတော့ထိုင်ချလိုက်ပြီ။ကိုတကယ်တောင်းပန်ပါတယ်။ကိုကြောင့်မင်းစိတ်ဆင်းရဲခဲ့ရတဲ့အားလုံးကိုကိုဘလို့နည်းနဲ့ပြန်ပေးဆက်ရမလဲ။ညသားမင်းပြောပါ။ကျမကိုမေးကြမလို့ပါဘူး။ရှင်ကိုယ်တိုင်ဘာလို့တင်လဲစဉ်းစားပါကျမတော့ရှင်ဘလို့တောင်းပန်ပါစီပြန်လက်ခံမယ်မထင်ပါနဲ့စကားဆုံးမှာသူမလှဲ့ထွက်လာခဲ့တယ်နိုင်တယောက်သူမကိုစကလုံးနေနဲ့ပြန်လဲမချေပနိုင်ခဲ့သလိုဘာလို့တင်တဲ့တွေ့ပြီးတော့သူ့ပါပြင်မော်မျက်ရည်လေးစီးကျလာခဲ့တယ်ဘဝဆိုတာဖြစ်ချင်တာဖြစ်ခွင့်မရှိတဲ့အတွက်မင်းနာတိတ်တိတ်လေးထွက်သွားပေးပါမယ်ကောင်းပါလေညီမလေးဟင်းစစ်တယောက်ညာသားအရှိမဝဲထားရင်ညာသားကိုခေါ်လိုက်မိရဲ့ဘာပြောစရာရှိလို့လဲကိုကိုဟင်းစစ်ဟင်းစစ်တပြင်းကိုဖွားဖွားရှိုက်လိုက်ပြီးနိုင်တို့ပြင်ဒီနိုင်ငံအထွက်သွားပြီ။ဩညာသားမတုံလို့တလို့စိတ်ပင်မလုံရှားတော့ပြီ။ဟင်းစစ်လက်ထက်ကစာချုပ်တစ်ခုကိုညာသားအရှိချပေးလိုက်တော့ညာသားယူကြည့်လိုက်ပြီ။ဒါရီယာညာသားမျက်ဝန်းအဝိုင်းသားနဲ့ကြည့်ပြီးပြန်မေးခွန်းထုတ်ပြီးတော့ဟုတ်တယ်ညာသား။သူ့ရဲ့ပိုင်ဆိုင်မှုတွေအားလုံးသူ့သမီးအတာတကူနာမည်နဲ့အကုန်လွှဲခဲ့တယ်။သူ့ပြန်မလာဖြစ်ဖို့များတယ်ဆိုတဲ့အကြောင်းလည်းပြောသွားတယ်။ပြီးတော့ညသားကိုလည်းတောင်းပန်စကားကြီးအထက်ထက်ပြောသွားတယ်။ဒါပေမဲ့ဒါရီကိုညသားမလို့ခြင်းကိုကိုညီမလေးအကိုကြည့်စမ်းညသားအကိုစကားကြောင့်အကိုတေချာကြည့်လိုက်တော့အကိုပြောတာတေချာထားထောင်တော့ညသားအနေနဲ့သူ့ကိုမခေါ်ခြင်းမပြောခြင်းလို့ရတယ်။ဒါပေမဲ့အတားလေးအနေနဲ့ကျတော့မခေါ်ခြင်းမပြောခြင်းလို့မရဘူးလေ။ဘာလို့ဆိုသူကအတားလေးရဲ့အဖေအရင်းစွာကိုညီမလေးညင်းလို့မရတဲ့အမှန်တရားပဲ။ဒီစာချုပ်ကိုညီမလေးယူထားလိုက်ပါသမီးတို့သူပေးခဲ့တာရို့ညီမလေးအနေနဲ့ခဏတာထိန်းသိမ်းပေးလိုက်ပါကျန်တာတော့ညီမလေးသဘောပါပဲအကိုဘာမှမပြောလို့ဟုတ်ကဲ့ပါကိုကိုညာသားစာချုပ်ကိုကြည့်ပြီးနှကန်းကိုခဲမဲ့မဲ့လေးပြုံးလိုက်မိရဲ့တင်မဆောင်ချင်းများစွာနဲ့သာရှိပြရစီတော့ဆူတောင်းရင်စင်ငယ်မသားဘဝနဲ့သာသူမဘဝကိုထာဝရဖြတ်သန်းဖို့ဆုံးဖြတ်ရင်ချစ်ခဲ့ဘူးရဲ့လူတယောက်ကိုအမုံဆုံးလူဖြစ်ထာဝရတတ်မှတ်သွားမယ်ညာသားသွေးနိုင်တယောက်ကောင်းငင်ပေါ်ပြန်တန်းနေတဲ့လင်းကြီးဘဝအပြည့်ကိုခံငင်းငင်းလေးကြည့်ရင်မင်းပေးတဲ့အမုံရဲ့အပြည့်တန်အတိုင်းနာခံဖို့ကိုနှလုံးသားကအစင်သက်မှာမင်းရှိရဲ့နေရာမှာကိုရှိနေရင်တော့မင်းမသိနိုင်တဲ့နေရာကနေမင်းကိုငေးရင်ကိုအသက်ဆက်သွားမှာမို့ကိုဟာမင်းအတွက်အမုံဆုံးလူဖြစ်နေမင်းရဲ့ဝေးမှာနောင်တရနေပဲရှင်သန်နေရတော့မှာပါညသားရဲ့ညဝန်းနေမိချလိုက်တော့ပါပြမော်စီးကြလာတဲ့မျက်ရည်ဘူးတချို့တကယ်ချစ်မိပြီဆိုမှနာကျင်ခြင်းတွေနဲ့ကြောက်ခိုင်ခြင်းတို့ပရိသတ်တွေအခုနားဆင်ကြရတဲ့ဇာတ်လမ်းကတော့စိုင်းဆရာမမေချူးသွဲရေးသားထားတဲ့ချစ်ချင်းနှင့်ပြည့်စုံခဲ့ပါလင်ဆိုတဲ့ဇာတ်လမ်းရဲ့ပထမပိုင်းကိုနားဆင်ကြရဖြစ်ပါတယ်။နောက်နေ့မှာတော့ဒီဇာတ်လမ်းရဲ့စသိမ်းပိုင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်နိုင်ပါရဲ့ရှင်။